Namo Tathā Bhagavato Arahato Sammasambuddhassa. Namo Tathā Bhagavato Arahato Sammasambuddhassa. Namo Tathā Bhagavato Arahato Sammasambuddhassa. ဒီမှာမရှိအားလုံးဒီမှာပါခင်ဗျာဒီပါဒီမှာပါအပလေးစင်မြောက်အဲကျွန်တော်ဝီတီမော့ပိုင်းပေါ့လေအဲ့ဒါလေးကျွန်တော်ဒီနေ့စကြခဏလေးကြည့်ဟုတ်ကိုကျွန်စင်ခဏလေးရလိုက်အောင်ကျွန်တော်တက်ကုန်သွားပြီလားမသိဘူးဒီခါနေမှာကျွန်တော်တဲ့အသက်ရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကောင်းအောင်ဖြစ်ကြီးတဲ့ပုဂ္ဂိုလ်တွေညာအောင်ဖြစ်ကြီးတဲ့ပုဂ္ဂိုလ်တွေကျွန်တော်ယူသေးစွာဖြင့် ကာရဝပြုပါတယ်တက်သူရွယ်သူငယ်ရွယ်သူများကိုလည်းလေးစားစွာဖြင့်နှုတ်ခွန်းဆက်သားပါတယ်အခုကျွန်တော်တို့ဝိသိမုတ်ပိုင်းမှာအခုကျွန်တော်တို့ပုံပိုင်းပေါ့လေပထမပေါ့ဒီပုံပိုင်းလေးကိုကျွန်တော်တခုလောက်မေတ္တာရပ်ခံနေတာဓမ္မမိတ်ဆွေတို့ဒီပုံပိုင်းလေးဟာဘုရားဘာသာစာပေကျမ်းကမှာအင်မတန်မှဝိဝါဒကွဲပြားနေတဲ့အခန်းမလို့ဒီဟာလေးကိုစူးစမ်းပြီးတော့ ဒီဥစ္စာပြီးတော့နားထောင်ပြီးတော့ပြပါလို့ကျွန်တော်မေတ္တာရပ်ခံချင်တာဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဗုဒ္ဓဘာသာကိုလူတွေအထင်ကြီးဖို့ဆိုတာဒီနေရာမှာအများကြီးတို့တယ်လေဒီဟာကအခုပုံပိုင်းဆိုတာကကျွန်တော်တတ်တော်တွေနေကြတဲ့ဩဃာသာလောကအကြောင်းမြတ်စွာဘုရားဟောကြားသွားတဲ့အခါမှာကျွန်တော်တို့ဘုခင်သူငယ်တွေကျွန်တော်တို့ဘာအပါဝင်ပေါ့သိဗ္ဗပညာတွေကိုလည်းမတောတခေါက်လေ့လာထားတဲ့ပုဂ္ဂ
저노루 보다바다디 고다인고가 보다바다고 띠미용지진네시디보라로 저노루 구디마비디마띠나마 저노루의 따윈가 저노루야드쿠고 보다사비야디루뼈바데 띠반비냐디루뼈바데 저노루와 자리야니비로뼈로 드마미스루 띠비야마바 디로 띠비야진 아핀 တိမ်ပါပညာမှားတယ်လို့လည်းပြောလို့မရဘူးမြတ်စွာဘုရားဟောကြားခဲ့တာလဲမှားတယ်လို့ပြောလို့မရဘူးအကုန်လုံးကမှန်တယ်ဆိုတာကိုကျွန်တော်ဂျာရီယာနေပြီးပြောရမယ်အတွက်ကြောင့်ပြောတဲ့လူကလည်းပဲအမတန်နည်းနည်းထင်းထင်းတင်းတင်းပြောရပါတယ်နှမုတ်ဆိုလို့ရှိရင်တစ်ဖက်ကိုထိခိုက်သွားနေတဲ့ရှိတယ်လေအဲ့တော့ကျွန်တော်တို့ကမြတ်စွာဘုရားကတော့ကျွန်တော်ကသိတယ်တမ္မတမ္မတို့ကမြတ်စွာဘုရားကသူဟောကြားခဲ့တဲ့တ
အဲ့ဒီဟာကိုအတိဘယ်ကောက်တဲ့ပုံကိုယ်ကြီးကြောင့်ဖြစ်ပါတယ်ဆိုတော့ကျွန်တော်ကတည့်တည့်ပြချင်လို့တနည်းအားဖြင့်ပြောမယ်ဆိုရင်မြတ်စွာဘုရားပြီးခဲ့တဲ့နှစ်ပေါင်း2500လေးစနှစ်လေးခုနှစ်ကပြောသွားတဲ့တရားတွေဟာအခုအမှန်ကြီးပဲဆိုတော့ကျွန်တော်ကအကျွမ်းမဲ့ယုံကြည်အောင်ယုံကြည်အောင်လို့ကျွန်တော်ဒီနေ့ပြောပါမှာအဲ့တော့အခုဒီဘုံပိုင်းဆိုတာကသိဗ္ဗံပညာနဲ့ရှင်ပြီးတော့ပ
ဒီနေ့ကျွန်တော်တို့ဗုဒ္ဓဘာသာဘက်ကပုံကိုယ်ရဝိပဿနာရှာအကြောင်းရှိတော့ဒီနေရာလေးကဒီအခန်းကဏ္ဍအင်မတန်မကိုစိတ်ဝင်စားဖို့လဲကောင်းတယ်ဝိဝါဒတွေအတိပဲပြန်တဲ့ပုံကိုယ်တွေကဒီလိုလိုပြန်သွားတယ်ဆိုတာလေးကိုလဲကျွန်တော်တို့ကထောက်ပြတာတော့မဟုတ်ဘူးကျွန်တော်တို့ကတင်ပြတဲ့သဘောပဲဘာဖြစ်လဲဆိုတော့ကျွန်တော်တို့လက်ထက်မှာပတ်စံအကျွေလေးကွိုင်းတစ်ခုကိုမြင်လို့ရှိရင်တစ်
ကျွန်တော်ကငါးမှုစီကိုတစ်ဖက်နှံပြီးတော့တစ်ဖက်ကိုလည်းကြည့်လိုက်ခါကျတော့ဩခေါင်းနဲ့ပန်းနဲ့ရှိတယ်ဆိုတာနှစ်ဖက်စလုံးကိုကျွန်တော်ကလေ့လာမှာတရားမလို့ကျွန်တော်အင်္ဂလိပ်စကားမှာလည်းပြောရမှာ you have to see both sides of the coin to understand one issue ဘာပဲဖြစ်ဖြစ်တစ်ခုခုကိုကျွန်တော်ကနားလဲစီရင်နှစ်ဖက်ကိုတေချာနားအောင်လုပ်ပြီးတော့မှ ကိုယ့်ကိုဆုံးဖြတ်တာကောင်းပါတယ်တဲ့ဆိုတော့အဲ့ဒါလေးကိုကျွန်တော်ပြောပြခြင်းတို့အဲ့တော့ပြီးခဲ့တဲ့ဘက်ကပြောခဲ့တာလေးကိုပြန်ပြီးတော့ကျွန်တော်ကနှုတ်ကြမယ်ဆိုလို့ရှိရင်ဗုဒ္ဓကျမ်းဂန်စာပေတွေမှာပြောထားတာကဒီ ยูซนาကိုဒီနေရာမှာကျွန်တော်ကစာထဲမှာလည်းကျွန်တော်ကဗုဒ္ဓစာပေကိုတင်နေရတော့ยูซนา9600ဆိုတော့9600နံပါတ်အနေနဲ့ပဲကျွန်တော်တို့မှတ်ထားပါတယ်ยูซนาဟာကျွန်တော်တို့ဗုဒ္ဓစာပေမှာကတချို့ပုဂ္ဂိုလ်တွေက9000ယူရာရှိတချို့က10000ယူရာရှိတချို့က10000ယူရာရှိတယ်12000ယူရာပုဂ္ဂိုလ်တွေလည်းရှိတယ်။
ไอ้ ndee ko ga chano ti ya bi nga lo boudha bada ri ma ga ti ti cha cha tat ma che ma shi lo di lo wiwa da ri kwe pya de so ra tin sha la de တကယ်တော့အမှန်တရားကိုပြောမယ်ဆိုအမှန်တရားတခုပဲရှိရမယ်ဆိုတော့တယူဇနာဒီဒီလောက်ပဲရှိတယ်ဆိုရင်လူတိုင်းလူတိုင်းကဒီလိုပဲပြောလာမှာအဲ့တော့မြတ်စွာဘုရားကတော့တယူဇနာကိုးမိုင်ဆိုတော့မြတ်စွာဘုရားဟောခဲ့တာမဟုတ်ဘူးမြတ်စွာဘုရားပြောတာယူဇနာပဲပြောတာအဲ့ဒီမြတ်စွာဘုရားပြောတဲ့ယူဇနာကိုတယူဇနာဘယ်လောက်ရှိပါတယ်ဆိုတော့ပညာရှင်ကတွက်ချက်ပြီးတော့သူကလည်းသူနည်းနဲ့သူတွက်ကိုယ်ကလည်းနဲ့တွက်အဲ့ဒီမှာဝိဝါဒတွေကွဲပြားပြီးတော့ကျွန်တော်တို့ကသိမ့်မှန်ပညာရှင်နဲ့လာဆက်ဟတ်တဲ့အခါမှာဝိဝါဒတွေတအားကွဲကုန်တာအဲ့တော့ကျွန်တော်တို့ကဂျာအနေနဲ့ယူဇနာ 9,600 ဆိုတော့မြတ်စွာဘုရားပြောတဲ့အတိုင်းပဲယူဇနာ 9,600 ကိုကျွန်တော်မှတ်ထားမယ်။တယူဇနာဘယ်လောက်ရှိပါတယ်ဆိုတာကတော့ကျွန်တော်ဒီမှာမပြောဘူး။ပြောလိုက်လို့ရှိရင်ကျွန်တော်အမှားတွေဖြစ်ကုန်မှာ။အဲ့တော့အဲ့ဒါကိုမပြောဘူး။ဒါတော့ဆက်ကြပါလားကြီးရဲ့ဖွဲ့စည်းပုံမှာကျွန်တော်၄ဓုရှိတယ်တဲ့။၄ဓုအပေါ်မှာယေဓုရှိတယ်၊ယေဓုအပေါ်မှာမြေဓုရှိတယ်တဲ့။ဆိုတော့ဘုရားဘာသာကြီးအမြင်ကကြည့်မယ်ဆိုလို့ရှိရင်အဲမဟုတ်နိုင်ဘူးလေတူကြီးအပေါ်မှာရေတူတွေရှိလို့ရေတရားတစ်ခါတည်းပြိုကျမှာပေါ့ကျွန်တော်ကမျိုးလုံးနဲ့မှာရေတူလို့ပြောလိုက်လို့ရှင်ပင်တဲ့သမုတ်တရား6အင်းအိမ်မှာရှိတဲ့ရေတွေကိုကျွန်တော်ကတွမြင်လိုက်တဲ့အခါကျတော့မြတ်စွာဘုရားဆုလိုခြင်းနဲ့အတိတ်ဘုံတေချာသဘောမပေါက်ဘူးအဲ့ဒါဒီလိုလေဟိုဘာလို့ဆိုတော့တစ်ခါတည်းလေကြလို့ရှင်မြတ်စွာဘုရားကပါဠိတော်တွေဟောဝါတဲ့ခါမှာသူ့ရဲ့ပါဠိတော်တွေကိုကျွန်တော်ကနားနယ်တော့အဲ့ဒီပါဠိတော်တွေကိုအတိတ်ပဲပြန်တာကိုအထာကထာလို့ခေါ်တယ်အထာကထာဆရာတော်ကရေးလိုက်တဲ့ဟောင်းနားမလည်တဲ့ခါကျအဲ့ဒါကိုထပ်ရှင်းပြတာကိုကျွန်တော်ကတီကာလို့ခေါ်တယ်။အဲ့ဒီတီကာဆရာရေးတာကိုကျွန်တော်ထပ်နားမလည်တော့အဲ့ဒါကိုပြန်ပြီးတော့ရှင်းပြတာကိုကျွန်တော်ကအနုလုံတီကာလို့ခေါ်တယ်။အဲ့တော့ပထမတီကာကမူလတီကာနောက်အနုလုံတီကာအနုလုံတီကာရေးတဲ့ဆရာဟောင်းမှပဲထပ်နားမလည်တော့ကမုရုတီကာဆိုတာအဲ့လိုလေလာကြတာ။အဲ့မြတ်စွာဘုရားပါဠိလိုဟောဝါတဲ့အခါကျတော့အဲ့ဒီပါဠိတော်အဓိပ္ပာယ်ပြန်ပြီးတော့အဲ့ဒီပြန်တဲ့ဟာဟုတ်ပါပြီဆိုတော့ကျွန်တော်ကတသမာထဲယူလာတဲ့အခါမှာအခုလိုကျွန်တော်တို့အယူအဆတွေကွဲတာပေါ့မြတ်စွာဘုရားပြောခဲ့တာလေတုပေါ်မှာရေတုရှိတယ်ဆိုတာမြတ်စွာဘုရားရေတုရှိတယ်လို့ပြောလိုက်တော့လူတွေကကျွန်တော်မြေချောင်းအင်းမှာရှိတဲ့ရေတွေသွားမြင်တာအမှန်ကဒီအာကာသထဲမှာရှိနေတဲ့ရေကိုရင်ကိုရေလို့ခေါ်တာပဲဒီအမှန်မြတ်စွာဘုရားပြောတာရေတုတော့မပြောမြတ်စွာဘုရားကပါပြောလို့ဆိုရင်အာဘောဓာတ်လို့ပြောပါတယ်အဲ့တော့အဘောဓာတ်ကိုကျွန်တော်ကဘာသာပြန်ချတဲ့အခါကျတော့ရေဆိုပြီးပြန်ချရင်အဘောဓာတ်ဆိုတာရေကိုရင်ကိုရလဲအဘောဓာတ်ပဲအဲ့တော့မြတ်စွာဘုရားပြောခြင်းတဲ့တိဗျာအဲ့ဒီအဘောဓာတ်ကြီးဟာဟောဘာသာပြန်တဲ့အခါကျတော့အဲ့ဒါရေတုဆိုပြီးတော့ယူဇနာ 4,800 သူ့ရဲ့တဝက်ဆိုတော့ဟာနားထောင်နေလူတွေကအာရေဆိုတော့မဖြစ်နိုင်တော့ပါဘူးကျွန်တော်ကအမှန်ကမြတ်စွာဘုရားကပါဠိလိုပြောရတာဒါကအဘောဓာတ်လို့ပြောလိုက်တဲ့အခါကျတော့အဘောဓာတ်အနေနဲ့ပြောမစင်ဒီရေကိုရင်ကိုတဲ့အဘောတွေပေါ့ဒါကိုကျွန်တော်ပြောချင်တာလေအဲ့တော့ရေတုရှိတယ်ရေတုကမြေတုရှိတယ်တဲ့မြေတုဆိုတော့မြတ်စွာဘုရားပြောခဲ့တာဒါကျွန်တော်တို့ဒီကျွန်တော်တို့ဒီသိဗ္ဗံပညာရှင်နဲ့ဆက်ကြဘလောက်ဘေးတိုင်ရိုက်တဲ့အခါမှာကျွန်တော်ဒီလိုမြင်တယ်တခါဟိုတနေ့ကကျွန်တော်ပြောဖို့ကျွန်တော်မေ့ဝါတာကမြင့်မောတောင်ရဲ့အမြင့်ဟာဇူဇနာ 14,000 စာထဲမှာနော်စာထဲမှာမြင့်မောတောင်ကြီးဒီတဲ့ရေတုအပေါ်မှာဆိုတော့ဒါကကျွန်တော်ကမြင့်မောတောင်ရေဆိုပါတော့မြင့်မောတောင်ကတဲ့စာထဲမှာဗုဒ္ဓစာပေထဲမှာရေပေါ်မှာ14,400ယူဇနာပေါ့ရေအောက်မှာ14,400တဲ့ဟောဒီလိုပြောထားတယ်စာထဲမှာအဲ့တော့လူတွေကမြင်တာဟာနေဦးကျွန်တော်တို့ရိုးရွှေညာရေပေါ်မှာ14,000ရေအောက်မှာ14,000ဆိုတော့ဒီမြေကြီးကြီးဟာရေထဲမှာဒီလိုကြီးနေတယ်ဆိုတော့ဘယ်လိုဖြစ်မလဲဒီအောက်မှာလည်းရေကြီးရှိရမယ်ဆိုတော့ဗုဒ္ဓဘာသာအမြင်နဲ့ဗုဒ္ဓဘာသာစာပေချမ်းကောင်ကိုဖတ်ကြည့်ပြီးတော့မြင့်မို့တောင်ကြီးဟာရေတုပေါ်မှာ14,000ရေတုရဲ့အောက်မှာ14,000အမြင့်ဆောင်တဲ့မြင့်မို့တောင်လို့ကျွန်တော်ကစာထဲမှာဖတ်တဲ့အခါကျတော့ကိုယ့်ဟာကိုပုံဆွဲကြည့်တဲ့အခါဒီလိုပဲမြင်တယ်။ရေတူကြီးရှိတယ်အပေါ်မှာ14,000ယူဇနာအောက်မှာ14,000ဘယ်လိုလုပ်ပြီးတော့ဖြစ်နိုင်မလဲဆိုလို့ကျွန်တော်ကစဉ်းစားခက်တယ်လေ။ဒါပေမဲ့လို့သိမ့်ပါပညာရှင်တွေကဓာတ်ပုံရိုက်ပြီးတော့ပြလိုက်တဲ့အခါကျတော့ဖျားပြောတာတိတ်ကိုမှန်တယ်ဆိုတော့ကျွန်တော်ပြောဖို့ဟိုဘက်ကမေ့သွားလို့14,000အမြင့်ဆောင်တယ်ဆိုတော့မြတ်စွာဘုရားပြောခဲ့တာဒါရေမျက်နှာပြင်လေရေမျက်နှာရုံမှာမြေကြီးရှိတယ်ဆက်ကြဝလာကိုဘေးဒဏ်ရက်ကြည့်လို့ရှိရင်တဲ့သိပ္ပံပညာရှင်အလဲမှာတဲ့အဖောင်းအဖူကြီးတစ်ခုရှိတယ်တဲ့သိပ္ပံပညာရှင်တွေကပြောတယ်
အဲ့ဒီအဖောင်းဘူးကြီးကဘာမှတော့ကျုပ်တို့မသိဘူးတဲ့အယောင်တွေကလည်းတောက်လို့တဲ့ဗုဒ္ဓဘာသာစာပေမှာကအဲ့ဒီမြင့်မို့တောင်းရဲ့အချက်မှာမြေကြီးပေါ်မှာရှိတဲ့တာဝရင်တနတ်ပြည်ရှိတယ်အပေါ်မှာနတ်ပြည်၆တောက်ကသူကလေထဲမှာနေကြတယ်အဲ့ဒီအပေါ်မှာမှတစ်ခါထပ်ပြီးတော့မြမဘုံကြီးရှိတယ်အဲ့ဒါလေးကိုကျွန်တော်ဒီအောင်အောက်ကိုနည်းနည်းလေးဆွဲချမယ်ဆိုရင်ဒါမြင့်မို့တောင်းကြီးရှိမယ်ဒီပေါ်မှာတာရိတာရှိမယ်အဲ့ဒီပေါ်မှာယာမာတုတ်တီရာနေမနရိဗရနေမတဝဇဝတိနတ်ပြည်6ခတ်ပြီးတဲ့အခါကျတော့မှမြမဘုံ20လို့လာမယ်ပြီးတော့မှကျွန်တော်အာယူပါရီဒီလိုသွားကြအဲ့တော့အထက်မှာဘဝအောက်မှာအဝီစီးစဒါကိုပြောတဲ့အခါကျတော့ကျွန်တော်တို့သိထားတာနတ်ပြည်6ခတ်ဒီမြမပြည်တွေဟာမြေကြီးပေါ်မှာရှိတဲ့ဘုံဒီတာရိသနဘုံတစ်ခုပဲရှိတယ်တဲ့စာအုပ်ထဲမှာကကျန်တာတွေက၄ဘုံမှာရှိတယ်။နောက်ကျွန်တော်ဘုံပိုင်းနေမှာမြမတွေအကြောင်းလိလိုက်ခါအယောင်တွေကအရန်တောက်တာ။အဲဒီကျွန်တော်တို့မှာပြင်ဟိုသူဘကိနာဘုံတို့အာအတ္တပဘုံတို့အဝိယဘုံတို့မှာရှိတဲ့မြမတွေဆိုရင်အယောင်တွေကနတ်တီတောင်မှာအဲ့မြမတွေတွေ့ရင်မကြည့်နိုင်ဘူးအယောင်ကအဲ့လောက်တောက်လုံးတော့။အဲ့ဒီတော့မြေပေါ်တောင်ရဲ့အထက်မှာ၄ခုပေါ်မှာနေကြတယ်မြမာတွေရှိတယ်ဆိုတော့တိမ္ပံပညာရှင်တွေကဘေးတိုက်ဆက်ကြဘလောက်ရိုက်တဲ့ခါမှာဒီအလယ်ဖောင်းဖူကြီးမှာအဲ့ဒီအယောင်တွေတောင်းနေတာဘာမှမသိဘူးဆိုတော့ဒီနေရာမှာမြမာတွေရှိတယ်လို့လည်းကျွန်တော်ယူဆလို့ရတာပေါ့ယူဆမယ်ဆိုရင်လေအသေးချာတော့ကျွန်တော်လည်းမပြောနိုင်ဘူးဒါအပြင်တိမ္ပံပညာရှင်ကအဲ့ဒီအဖောင်းဖူကြီးဟာတဲ့ဘေးတိုက်ကြည့်မယ်ဆိုရင်ဆက်ကြလိုက်အပေါ်မှာလည်းအဖောင်းဖူတယ်အောက်မှာလည်းအဖောင်းဖူရှိတယ်ဆိုတော့ဘုရားဘာသာစာပေမှာမြင့်မို့တောင်းဤဒီရေတူးရဲ့အပေါ်မှာ8000လေးတာအောက်မှာလည်း8000လေးတာဒါဗုဒ္ဓဘာသာရဲ့ explanation နဲ့ပြောမယ်ဆိုရင်ကျွန်တော်လက်ခံလို့မရဘူးရေတူးရဲ့အောက်မှာမြေကြီးက8000လေးတာဆိုတော့အဲ့ဒီအောက်ကဘာရှိတယ်လဲလို့မေးရင်တော်ခက်တာလေအော်ဒီမှာလက်တွေ့သိပ္ပံပညာဓာတ်ပုံရိုက်ပြီးတော့ပြထားတဲ့ခါသူတို့ကလည်းသိပ္ပံပညာရှင်တွေကမရှင်းနိုင်ဘူးဒါပေမဲ့ကျွန်တော်သိထားတဲ့ဒီဗုဒ္ဓစာပေကျမ်းက knowledge လေးနဲ့ကြည့်မယ်ဆိုရင်အပေါ်ကအဖောင်းဖို့ဒီဘာကြောင့်အဖောင်းဖို့ရှိတယ်လဲရေမျက်နှာပြင်အပေါ်မှာ8400ရှိနိုင်သောမြင့်မို့တောင်းကြီးဖြစ်နိုင်တယ်ဖြစ်တယ်လို့မပြောဘူးเนาะကျွန်တော်ကဖြစ်နိုင်တယ်ပဲပြောတယ်ရေတို့ရဲ့အောက်မှာအဖောင်းဖို့ကြီးလည်းရှိနေမြေရေအောက်မှာရှိတဲ့8400ဆိုလဲဒါကြောင့်ဖြစ်နိုင်တယ်ဒါကြောင့်ဒီနေရာဟာမြင့်မို့တောင်းဖြစ်ဖို့ကများတယ်လို့ကျွန်တော်ကပြောတာမြင့်မို့တောင်းဘာလို့တော့ကျွန်တော်မပြောနိုင်ဘူးပေါ့ဘာဖြစ်လို့အယောင်တွေတောင့်နေလဲဆိုရင်အဲ့ဒီမြင့်မို့တောင်ရဲ့အပေါ်မှာနတ်တွေနတ်တွေတွေနေကြတဲ့အခါကြတော့အယောင်တွေတောက်တယ်ဆိုတာဒီအကြောင်းကြောင့်ဖြစ်နိုင်တယ်ဆိုတာကျွန်တော်ပြောပြခြင်းလို့အဲ့တော့ကျွန်တော်ဗုဒ္ဓဘာသာဆက်ပြီးတော့ကျွန်တော်လေ့လာမယ်လေ့လာတဲ့အခါမှာအဲ့တော့ကျွန်တော်ပြောချင်တာကမြင့်မို့တောင်ကြီးတဲ့ရေတုပေါ်ယူဇနာ8400ရေတုအောင်ရှင်းစစ်စာအဲ့ဒါကြောင့်ဒီလိုအဖောင်းဖူကြီးဟာအပေါ်မြင့်နှပြင်ရောဒီကျွန်တော်တို့ဝါယောဓာရှိဒီအာဘောဓာရှိတဲ့မြင့်နေပြင်အပေါ်မှာလည်းရှိတယ်အောက်မှာလည်းရှိဒါကကျွန်တော်မြင့်မို့တောင်ရဲ့တည်နေရာဖြစ်နိုင်တယ်လို့ကျွန်တော်တို့သိထားတဲ့စာပေကျမ်းက knowledge နဲ့ကျွန်တော်ကပြောမယ်ဆိုရင်ရတာပေါ့ဒါတခုကျွန်တော်ဟိုနေ့ကကျွန်တော်ပြောဖို့နည်းနည်းလေးကြံသွားခဲ့တယ်နောက်တစ်ခါဒီနေရာမှာဝိဝါအဲ့တော့ဝိဝါဒကွဲသွားတယ်သိပြီနော်ကျွန်တော်တို့ကဗုဒ္ဓဘာသာစာပေကျမ်းကပြောတာကဒီလိုရှိတယ်ဒါပေမဲ့သိပ္ပံပညာနဲ့တကယ်လက်တွေ့ဓာတ်ပုံရရှိတဲ့ခါမှာအမြတ်စွာဘုရားပြောရတာကအကုန်မှန်တာကြီးပဲဒါမှမဟုတ်ဗုဒ္ဓဘာသာတွေကမြတ်စွာဘုရားပြောတဲ့ဟာအတိုင်းကိုမဟုတ်ဖက်နဲ့အယူဆတစ်မျိုးလေးတွေနဲ့သူပြောလိုက်တဲ့ခါမှာကျွန်တော်တို့မှာအတော်လေးကိုအခက်အခဲဖြစ်သွားတယ်တခါဆက်ကြဝလာအကြောင်းပြောလို့ရှိရင်လည်းပဲကျွန်တော်တို့ဟိုနေ့ကပြောခဲ့တယ်လို့ပဲကျွန်တော်တို့ဗုဒ္ဓဘာသာတွေကဆက်ကြဝလာဆိုတာဟာတဲ့ဒီကျွန်တော်နေထိုင်ရာဒီကဘာလုံးကြီးကိုသူကဆက်ကြဝလာခေါ်လိုက်တာ ఓ အဲ့တော့ဆက်ကြဝလာရဲ့အလဲမှာမြင့်မို့တောင်ရှိတယ်ဆိုသူတို့လိုက်ရှာဘယ်မှမတွေ့ဘူးဘယ်မှမတွေ့တော့ဘယ်သူဘာတွေပြောလဲဆိုတော့အဲပညာရှိပုဂ္ဂိုလ်တွေကဒီအရာတွေဟာတဲ့လူတွေရဲ့မျက်စိနဲ့မမြင်နိုင်ကောင်းလို့မြင့်မို့တောင်ရှာနေနဲ့ရှိတော့ရှိတယ်ဟောဒီလိုဖြစ်သွားတယ်အဲ့တော့အဖြေကအဖျားရှူသွားတယ်တဘာဝမကြတော့အိမ်မှာပညာရှင်တွေကယူဆတာကဒါဟာတဲ့ plan နဲ့ဂျိုလေးတစ်လုံးပဲတဲ့ဆက်ကြဝလာဆိုတာအဝိုင်းအရေးကြီးနဲ့ဖြစ်နေတဲ့အဲ့ဒီဟာကြီးကိုမှကျွန်တော်တို့ကဆက်ကြဝလာခေါ်တာတဲ့အိမ်မှာပညာရှင်တွေအလဲမှာအယောင်နဲ့တောက်ပြောင်နေတယ်တဲ့ဟောဒါကိုဆက်ကြဝလာရှိရင်ဒီမှာပြောနေတဲ့မြတ်စွာဘုရားဆက်ကြလာပါရဲ့အလဲမှာမြင့်မို့တော်ရှိတယ်ဆိုတော့ဒါနဲ့မှသွားပြီးတော့အန်ကိုက်တာဟိုဟောဒါကိုကျွန်တော်သဘောပေါက်တာဟုတ်ပြီတခါက
ကျွန်တော်တို့ပြောတယ်ဒီမှာကမ္ဘာမြေပေါ်မှာထားပါတော့ဒါအိန္ဒိယပြည်ဒီမှာဒီဟိုကျွန်းဗမာပြည်ရှိတယ်ဒီလိုလိုသွားကြအဲဒီစဗူတီပါလက်ရတောင်ကျွန်းဟာဒါတောင်ကျွန်းလို့ဗုဒ္ဓဆာပေမှာပြောတော့အခါကြတော့သူကပြောတာပြောလိုက်တာ statement ကိုပြောပြီးလို့ရှိရင်နောက်ကနေလာနေတဲ့follow-on question တွေကိုဖြေဖို့မကြိုးစားတော့အဲ့ဒါဗုဒ္ဓမတိုင်အားနည်းချက်ကအဲ့ဒါတစ်ခုပဲတကယ်တမ်းသာဗုဒ္ဓဘာသာဟာ အကျိုးနဲ့အကြောင်းနဲ့ပြန်ဖြည့်ရှင်းနိုင်မယ်ဆိုရင်အိုင်စတိုင်းပြောထားသလိုပဲတစ်ချိန်မှာကမ္ဘာမှာဘာသာတွေရှိတဲ့နေရာမှာသိပ္ပံပညာရှင်နဲ့နှိုင်းရှင်လိုက်လို့ရှိရင်သိပ္ပံပညာရဲ့နဲ့နှိုင်းရှင်လို့ရှိရင်ဗုဒ္ဓဘာသာသီသာလျင်သိပ္ပံပညာနဲ့အနိစ္စဆုံးဖြစ်တဲ့ဘာသာဖြစ်ပါတယ်ဆိုတော့အိုင်စတိုင်းကိုတော့ပြောသွားတယ်သူကိုယ်တိုင်ပြောပါတယ်အဲ့တော့ ဒီတိပ္ပံပညာရှင်တွေကိုယ်တိုင်ကဗုဒ္ဓဘာသာအင်မတန်အထင်ကြီးပဲလို့ကျွန်တော်တို့ဗုဒ္ဓဘာသာတွေကပြန်ပြီးတော့မဖြစ်ရှင်းနိုင်တာကျွန်တော်တို့ရဲ့အားနည်းချက်ပဲအဲ့တော့သူကပြောတယ်အိန္ဒိယပြည်ဒီကျွန်းကြီးဟာဇဗူတီပါလက်ရတောင်ကျွန်းလို့ပြောလိုက်တော့ဒါပဲသူကဒါပေမဲ့နောက်ခါစာပေတွေမှာဘာဖြစ်လဲဆိုတော့အဲ့ဒီဘုံသူဘုံသားတွေနေတဲ့နေရာမှာတောင်ကျွန်းမှာနေတဲ့လူတွေအသက်ကအတို
중화 나야 묘 중화 대통 시대 디세자 원라이마 에야 수인 저너로가 땅 중다 수인 에니 에시 중다 코네야 아태 코네야 시대루 나야 시대루 대통 시대루 아니면 샤비아 자마스로 무단해로 เออไอ้น่ะเดี๋ยวพญาเขตก็หาดิเว้ดาดาอกุตวะสาเด้มาสิโลเพราะอภิชาชุตั้วเปียดิโลไม่ผิดหรอกพุทธบาตามาดาหมั่นเด้อโลပြောยินอเมรันหมั่นเนี่ยมาไอ้อาชีพ9อาชีพอาชีพจุนตาเนี่ยอัตถ์9เนี่ยสออกุตัตถิเลยอัตถ์9เนี่ยเว้เหมี่ยวจุนตูเหมี่ยวจุนตาเนี่ยตะท่องสอเลยอกุตัตถิเลยถ้าဖြင့်ဒီမှာဟာကျွန်တော်တို့ရှာလို့မရတဲ့ကတည်းကတော့ကျွန်တော်တို့ကပြောမယ်ဟဲ့ဒီကဘာကြီးတစ်ခုလုံးဟာတောင်ကျွန်းလို့ပ
အတက်တရားနေရာကိုတော်တော်ရှားသွားပြီအတက်တရားအတက်အတက်ကြရှိတော့ဒီဟာကြီးတစ်ခုလုံးတောင်းကျွန်းလို့ခေါ်ရင်မကောင်းဘူးလားဆိုတော့အဲပေါက်ရ63ရှောက်ပြောမနေနဲ့လို့ဖြစ်လာတယ်ဟောသိမ့်မှပညာရှင်တွေကကြည့်ရင်သူတို့ကဘာပြောလဲဆိုတော့အဲ့ဒီစက်ကြောင်လေးမှာအမ်းစာ၄ခုရှိတယ်ဒီလိုခရုပ္ပဘွေလို့ဖြစ်နေလို့လက်တန်းနေအများကြီးဖြစ်နေလို့ပြောတာတကယ်တမ်းအဲ့ဒါကိုဖြေချလိုက်လက်က၄တန်းပဲရှိတ
ban pinya shin ni ya le anaw phak ka ha wo tu a centaurus si anaw di let down de khu wo taung chung a ha wo chun lo orion lo kho lai pi lo a paw ban ya let down go perseus lo kho lai pi le ko ni ya chun lo scop scop chun lo yee da ma wa le ko ni ya chun lo sare ma scot so le chun twa yee da man yee dong a lo p be let ka twa yee do p phit o ni phit wa d phit twa da man scop ko yai da a lo a shi deiban pinya shin na ba byo le so lo chun lo ye hari planet yi chun lo ni da ha solar system ma a di an le hu ma a taung pae ma shi de de ho deiban pinya shin ni ko dai ko wa chun lo ye ni de an cha taung pae ma shi de so mya swa phya chun lo ye chun da de ji taung chun da de so mya swa phya a man byo twa mya swa phya byo de chun ga di solar system mo ဒီစัจ java ဒီတော့ကြည်လိုက်ရောကြည်လိုက်ရှင်ဒါလေးတဲ့ကျွန်းလေးတွေသမုဒ္ဒရာထဲမှာတွေ့နေလင်းမြန်ဘဝနဲ့ဟိုကျွန်တော်တို့ဗမာပြည်ပြန်လင်းမြန်ဘဝနဲ့ကျွန်းပင်လယ်ကိုဖြတ်တော့ဟိုမှာကျွန်းလေးတွေကျွန်းလေးတွေတွေ့တယ်လို့စัจ java လိုက်ဒီကုလုံးမြတ်စွာဘုရားထုံကြည့်တဲ့အခါဒါလေးကကျွန်းလောက်ကလေးရှိတာကိုတရားမြတ်စွာဘုရားဒါလေးကိုတောင်ကျွန်းဆိုပြီးတော့တင်စားပြီးတော့ပြောသွားကောင်းပြောသွားတာဖြစ်နိုင်တယ်ဒါကြောင့်ကျွန်တော်တို့ကတောင်ဘက် arms မှာရှိလို့သိပ္ပံပညာရှင်တွေကလက်ခံတယ်ကျွန်တော်တို့ဟာတဲ့ orion ဆိုတဲ့ဒီတောင်ဘက်အစွဲမှာရှိတဲ့ planet မှာရှိတဲ့ကျွန်တော်ကဘာအဲ့ solar system မှာရှိ။ဒါပေမဲ့သိမပညာရှင်တွေကသူတို့မတတ်နိုင်သေးတာကဒီကနေပြီးတော့စัจ java လိုက်အလဲကိုလည်းသူတို့မသွားနိုင်သူဒီ solar system လေးတော့သူတို့မနေသွားဘူးစူးစမ်းနေရတော့အဲ့ဒီ arms တစ်ခုတစ်ခုမှာလည်းပဲကျွန်တော်တို့လို solar system တွေဟာ100 billion ရှိတယ်။ဒီအရှိပဲ arms ဆိုတာလည်းအဲ့လိုရှိတယ်တဲ့။အဲ့တော့မြတ်စွာဘုရားကကျွန်တော်တို့ဒီနေတဲ့နေရာလေးကိုတောင်ကျွန်းလို့ခေါ်မယ်ဆိုရင်မြတ်စွာဘုရားပြောထားခဲ့တဲ့အရှိကျွန်းအနောက်ကျွန်းဆိုတာအရှိဘက် arms မှာရှိတဲ့ solar system တစ်ခုအနောက်ဘက်မှာရှိတဲ့ဟာတစ်ခုမြောက်ဘက် arms မှာရှိတဲ့
solar system မှာအဲ့ဒီမှာလေလူသားတွေရှိတော့မြတ်စွာဘုရားဒါကိုရည်ရွယ်ပြီးတော့ပြောသွားကောင်းပြောသွားတာဖြစ်နိုင်တာပေါ့အဲ့ကျွန်တော်တို့ကတောင်ကျွန်းသားတွေဒီမှာအသက်ကအတီးရမရှိဘူးမြောက်ကျွန်းသူမြောက်ကျွန်းသားတွေကအသက်1000နေရမယ်အရှိတွေက900အနောက်က500ဒီလိုပြောမယ်ဆိုရင်ကျွန်တော်တို့ကလက်ခံနိုင်စရာအကြောင်းရှိတယ်ဒါပေမဲ့ကျွန်တော်သိမှပြန်ခင်ဗျားတို့ဒါတွေမသွားဘာလို့မရှာနိုင်တယ်ဆိုတော့အသာထားဖို့ ਨੇ ကျိုးတို့ solar system တော့ကျွန်တော်ကအကုန်နှမ်းဆောင်ကွာလို့မရသေးတော့သိမှပညာရှင်တွေလည်းဒီမှာလူတွေရှိတယ်မရှိဘူးဆိုတော့သူတို့ကမသိသေးဘူးသူတို့ကိုယ်တိုင်ကလည်းဟဲဒီဆက်ကြလိုက်အလဲကိုရောက်ဖို့ကဟိုးတစ်ခါကျွန်တော်မြင့်မတောင်အကြောင်းပြောလို့ကဘယ်လောက်လို့ဆိုတော့ millions and millions ဆိုသူကတွားရမှာမရောက်နိုင်တဲ့အတွက်ကြောင့်ကျွန်တော်ကဒါလေးကိုပဲလေ့လာနေရတော့ဟိုလေ့လာရတဲ့ဟာတွေနဲ့ evidence ကဖျားပြီးတော့ ਨੇ စက်ဟတ်ကြည့်တဲ့အခါမှာအကုန်လုံးကတွားပြီးတော့တူနေတာကိုကျွန်တော်တွေ့ရတယ်အဲ့တော့ဒါဆက်ကြလိုက်ရဲ့အနေထားတော့ကျွန်တော်ကတောင်ကျွန်းသားဆိုတာဒီလိုပဲပြောရအခုစောင်းထဲမှာဆိုဆိုနေတဲ့ဇဘူဒီပါလက်ရတောင်ကျွန်းဆိုတော့ဒီအိန္ဒိယပြည်မြစ်စီမဒေတာကိုတောင်ကျွန်းလို့တွားယူလို့ရှိရင်အဲ့ဒီမှာကျွန်တော်ငါးဘာမှောက်တော့တာပဲဒီမေးခွန်းနဲ့မေးလိုက်လို့ရှိရင်ဘယ်သူမှယနေ့တက်ထိဗုဒ္ဓဘာသာစာပေမှာပညာရှိပုဂ္ဂိုလ်တွေဘလို့မှဖြေလို့မရဒါလေးတစ်ခုကျွန်တော်မှတ်ထားနောက်တစ်ခုအဲ့ဒီမှာလာပြန်ပြီအဲ့ဒါဗုဒ္ဓဘာသာမှာ controversy တွေဝိဝါဒတွေကွဲပြားတယ်ဆိုတာအဲ့ဒါတွေကနေပြီးအများကြီးလေအဲ့တော့ဘလို့ဖြစ်လဲဆိုတော့ကျွန်တော်ကအပိဓမ္မာကိုလေ့လာတဲ့အခါမှာဗမာပြည်မှာပဲဖြစ်ဟောဗမာပြည်ပြောရမှာလို့အပိဓမ္မာကိုလေ့လာနေတာဗမာပြည်ပဲရှိသေးတာဗမာပြည်မှာကျွန်တော်တင်နေတဲ့ဆရာတွေကလည်းပဲသူကကျွန်တော်တို့ကိုကျန်းကန်စာပေမှာရှိတဲ့ဟာအတိုင်းပဲတင်တော့တင်ယူတဲ့ပုံစံတွေကလည်းပဲတင်ပေးတဲ့ဆရာအပြောတာကိုပဲနားထောင်ပြီးတော့မှတ်ထားတတ်တာကျွန်တော်တို့ဒီမှာတင်တဲ့နေရာလေကျွန်တော်ပြောတာလေးကိုအမှန်မယုံနဲ့ကျွန်တော်အမြဲတမ်းအကြောင်းခံထားတယ်ဗုဒ္ဓစာပေကဒီလိုရှိပါတယ်သိဗံပညာကဒီလိုရှိပါတယ်အဲ့တော့ကျွန်တော်တို့အထင်ကတော့ဒီလိုရှိပါတယ်ကျွန်တော်ကတင်ပြတာပဲရှိတယ်ကျွန်တော်တို့ပြောတာဒီလိုကိုမှန်တယ်လို့မယူဆကိုယ့်အကူစဉ်းစားအခုကြည့်ကဘာမြင့်ကြီးကိုငရဲအကြောင်းမလာခင်ဒါအစပြောပြီးတော့ပြောရမှာဗုဒ္ဓဘာသာစာပေရဲ့အယူအဆကကဘာကြီးကိုကြည့်မယ်ဆိုလို့ရှိရင်တဲ့မြေရွာနှစ်မျိုးရှိတယ်တဲ့သိဗံပညာရှင်ကလည်းမြေလွာနှစ်မျိုးပဲရှိတယ်။ကဲဘလောက်တော်တယ်။ဟိုမှာမြတ်စွာဘုရားပြောသွားတယ်။အပေါ်ဆုံးအလွာကပန်တုလို့ခေါ်တယ်။ပန်တုဆိုတာချွတ်ချွတ်မြေပေါ့။အဲ့ဒီပန်တုဆိုတဲ့စကားကလည်းဓမ္မမိတ်ဆွေတို့ကျွန်တော်တို့ကြားဘူးသား။ပန်တုကူဆိုတာကြားဘူးတယ်လေ။ပန်တကူတင်ကပန်တကူအဲ့ဒီကနေလာတာ။ပန်တုဆိုတာကရှော့။အဲ့တော့ပန်တုကူဆိုတဲ့အတိဘယ်ကဒါလေးကိုခဏဖြတ်ပြီးတော့ဗုဒ္ဓတာပြောအောင်။ပန်တုကူဆိုတာကရှော့ပေါ့။အဲ့ကျွန်တော်ကပန်တကူပန်တကူပဲခေါ်လိုက်တာရေတော့ပန်တုကူလို့ခေါ်တယ်ပန်တုဆိုတာရှွတ်မုတ်ဒီရှွတ်မုတ်နဲ့လူးနေတဲ့ပိဿတွေကိုယူပြီးတော့ချုပ်ဆက်ပြီးတော့ဝတ်တာကိုပန်တကူတင်ကန်းလို့ခေါ်တာလေကျွန်တော်တို့ကဒါပေမဲ့ကျွန်တော်ကခေါ်လိုက်တော့ပန်တကူပန်တကူကျွန်တော်ကဒီပန်တုဆိုတာနဲ့ကျွန်တော်သွားပြီးတော့အော်နာမည်ကတော့စင်နေဘာမှမသိဘူးမှန်အဲ့ဒါဒီကနေလာတာပန်တုကူဆိုတာရှွတ်မုတ်နဲ့လူးနေတဲ့ဟိုးခေတ်ကယဟန်ကြီးကဒူတင်ချင်းတဲ့အခါမှာဒီလိုလာပြီးတော့ကတ်တဲ့တင်ကောင်းမှုယူပဲနဲ့မိမိမှာရှိတဲ့လောဘဒေါသတွေနဲ့အောင်လို့ဟဲ့လားလူသေးကောင်းစီရနေပြီးတော့ကဟိုနေ့ဖြစ်တဲ့အဝတ်တွေတွားယူရတယ်ဟဲ့လားမီးဖွာပြီးတော့ကဆလုတ်ပစ်ထားတဲ့အညစ်အကအဝတ်စားတွေယူရှော့ဖို့ပြီးတော့မှဆေးဆိုးပြီးတော့ဝတ်တော့အဲ့လိုဒူတင်ဝတ်နိုင်အောင်ကျွန်တော်ပန့်သူကူဆိုတာပန့်သူကူဆိုတာအဲ့ဒီနေ့လာတာအဲ့တော့ပန့်သူဆိုတာကရွှေညုံအဲ့တော့ဘုရားမှာလာယူရှာကတဲ့အဲ့ဒီဒီမြင့်ကြီးကိုကဘာမြင့်ကြီးကိုကျွန်တော်တို့ကမြေလွာကိုကြည့်မယ်ဆိုလို့ရှိရင်အဲဒီနှစ်လွာပဲရှိတယ်ဗုဒ္ဓစာပေကျမ်းဂန်ဒီမှာကျွန်တော်ကဒီဒီပန်တုပထုယူဇနာပေါင်း1000နဲ့2000ရှိတယ်။ဟော3000 sorry 3000ရှိတယ်။အနောက်တကသူ့ရဲ့အောက်မှာတိလာပထဝီဆိုတာမြေကြီးအမာတွေပေါ့ကြောက်ခဲ3000နဲ့ယူဇနာ3000ဒါကြောင့်မလို့ကျွန်တော်တို့ဗုဒ္ဓဘာသာရဲ့အယူဆကကဘာမြေကြီးရဲ့အဓုဒီယူဇနာ3000ရှိတယ်အဲ့ဒါတော့3000ပေါ့အဲ့တော့တဝက်စီဝက်ချလိုက်တာပေါ့ဗုဒ္ဓဘာသာအယူဆကဒီကဘာမြေကြီးရဲ့ဒု3000ယူဇနာကိုတဝက်စီပန်သူရွှွန်မြေနောက်တဝက်စီကြောက်မြေဒါသိပ္ပဗုဒ္ဓစာပေရဲ့အယူဆအဲ့တော့သူတို့ပြောတဲ့အတိုင်းဒီငရဲကြီးရှစ်ထပ်ဆိုတာဟာအဲ့ဒီပန်သူပထဝီ
ยูนิตเวลเอาชื่อเนี่ยมันเงยจีสิทธิ์ชื่อเด้อแต่ท่านเนี่ยจะทราบกันยูสนาบ้างตัวเปล่าท่านเนี่ยดิจันโนตัวเต็งเนี่ยงาต้องเทนเลยแต่ต้องงาดองลาลิแต่ต้องงาดองชื่อจะจะนับไปเอาสไลม์มาลาลิแต่ต้องงาดองชื่ออากัวเวมาชื่อเด้อสุดโต้จันโนตัวชื่อโอเคเขาบียูสนาต้องงาดองกูชื่อเนี่ยเท่าไรชื่อแต่เต็งเนี่ยต้องชื่อตัวเดียวแต่ต้องเนี่ยงาดองเงยจีสิทธิ์ชื่อกัน แต่ท่านเนี่ยจะทักกับยูสนาบ้างแต่ต้องงานเราแต่ต้องงานเราเนี่ยสิขาตัวอะไรแต่ขาจ้าดอตัวชิ้นเนี่ยไม่เอาอะไรเลยเช่นแต่เต็งเนี่ยต้องเชื่อตัวเองเอาไปเนาะแต่เต็งเนี่ยต้องสุดอ่ะเงยบีดีดีอันนี้เราจันโนรุเมียบีอ่ะพออัลวาเนี่ยแต่ต้องงานเราอากัวเวนเนี่ยสัตย์เต็งส่งเงยใส่ที่มันเงยใส่ไอ้เงี้ยเราเชื่อตัวไหมเอ้ยนะจันโนรุแต่เต็งเนี่ยต้องเชื่อตัวว่าตัวสาสุยะ ปั้นตูมีจีเรามันเงยยิ่งสิทธาสิ่งสุดที่ลุกเชิดตัวแต่เพียงเจ้าเนี่ยหาถูกะตัวเจ้าหลวงสุโรโหราบดาอยากพิโอเมนสุลุชิยินที่เป็นมันเงยยิ่งสิเมบาพิโอเลตัวปั้นตูลุกพิโอทาราโอฮอบีแต่เพียงเจ้าเนี่ยหาตัวเจ้าหลวงสุโรเนเน่ปงุสเวจิไลฮอบีบะมาบีเอาอ๋อ เอ็นยาพี่เอาเดี๋ยวนี้ก็ตู้ตัวตู้ตัวเดี๋ยวเราเอ้ยดูที่มันจะเต้นนั่นนะท้องยูสนาอยากพี่สูรุษินดังเงี้ยยี่สิบเจ็ดอยากพี่บอกแต่ไม่รู้บูราบ้างแต่สัวเอรีเอามาจันโนรุตีลาปทวีชิดิเดสจะเต้นนั่นท้องตามาตัวก็ยูสนาจะเต้นลีดองชิมเลยเออรอจะเต้นนั่นท้องสัวรอฮะที่มาตัวกูยังเนี่ยพี่ จันโนเต็มบ้านปีนี้เต็มชานะพี่เอามาสูรุษินดาจันโนเรดิอัสพิจารณาได้มีเถอะที่นี่อามาชิดาสูรุษยาวกว่าบีกบ่ายเลยเซนดายาวกว่าบีดีเป็นเอามาจารอแต่เจ้าหลวงสูรุษแต่ว่ามาจารอเพราะออสเตรเลียดูอะไรไปตัวกันจริงเงยยี่สิบเท่ากันดีรู้ไปตัวมันดีโอเคโอเคโอเคที่มันเงยตัวเงยพิศรัจันโนเอ็นดิอาร์อาชาได้แก่เอามาชิดาเพราะตัวอเมริกันดีอเลมาชิดาส์ที่มาเอามาชิดาออสเตรเลียดูอะไร ไอ้เขาบินอะไรสักกูได้ไหมสิโรตัวอะไรที่เช่นเนี่ยอะไรขนาดดีมาตัวส่งยาแบบนี้เจ้าหน้าสูดเดที่ลาบเทวีเจ้าตัวเลยลีน้องชิดเจ้าเพียงเออเออที่เลสี่เดือนนั้นสุดที่มาถ้าถ้าเราตัดต้องนั่งทำท่าเทที่เมื่อกี้เลยตัวตัดต้องส่งก็มามีเจ้าดูดียูสันนั่งเล่นลีน้องตัวรูปยอดลงมาเชิดเอาเออโบราณว่าทำมาพิโอเดอตั้งแต่ตอนนี้กูจะน้องสวยจีด้านั่นล่าลงเจ้าหน้าจ่าเลยว่าก็รู้จีด้าเบลูมาที่แบบนี้ เอ้าจ้าจันโอเปียวเปียจินนะโบราณว่าทำมาเยี่ยทาร์สดีซารีฮะแต่แกนั่งจ้ารอเต็นชานี้เนี่ยแบบเปียวจินเดล่าเต็มบ้านนี้เนี่ยแบบเปียวจ้าเปรูมาโก้ตบ่าวมาจ้าเอ้าจันโอว่าดาวุโรเปียวบีบีมาเรื่องมาเปียวเนาะว่าก็เลวอะไรแต่เราเข็ดเดลูกไปจันโอเปียวเนี่ยมันจะจันโอมาเลยพิเศษเออโบราณว่าได้สาวิจังอะมาอยากสูทาร์เอา เป็นนี้เนี่ยแบบปุ่มในสวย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 อาเกลุตีลาไปเทวีกูจันโรเอามาเทจินเนสวยงั้นกระบะมีดูจีดีตัวเบี้ยวลูยูสันนัตเต็งลีตามมักกะโรชัดตัวเลยเอร่าจังที่หาวูที่ได้ท่าไรขนาดท่าเต็มบ้านเป็นยาชินีด้วยนี่เดจิโอโลจีด้วยเนี่ยจิโอโลจิสต์ด้วยท่าเรือหันเนี่ยเงยปีเนี่ยนั่นสินจีเอาไปดูว่าเนี่ยตบ่าวปูจ้าเดลสโรแต่มาไม่สุดจันโรได้เนี่ยเส้นจ้าจีเอาเนาะแล้วดี เราเต็มบ้านเป็นยาชินีก็จันโอกระบามีอยู่ที่ไรเด็กขาดใจเนี่ยจันโอรุ่นนี้เนี่ยมีบ่อปูตัวครัสลูกคนละบ่มีหลัวลีเอริฮากาอามังการ์โรเนี่ยเจ้ามีอาเป็นน้ำไม่เล่าเวชีเด็ดปั๊บเลยเออแต่ช่วงนี้อาจจะมันลิมันชินชิมาว่าช่วงนี้มาตัวมันชิมาช่วงนี้ทำไมเนี่ยตาเจ้ามีชิมาเจ้ามีพี่เอามาสูรุษีเนี่ยกระบามีจีเอเอริ ปั๊บเลยนั่นหมายความว่าเว้นเช่นเราก็มีจีสิบาทเลยเอริมีจีบอกมาจันโรว่าเอริสาวกุลในใจเนี่ยเต็มไปเนี่ยเป็นเลยต้องมุ่งเรียนเอริบอกมาเป็นสิทธาเลยมาจ้ารอเลยมีห้องห้องต่ำเนี่ยเด็ดเอริเนี่ยเว้นจันโรชีเด็ดเอริฮะ temperature 6,000 degrees centigrade ชีเด็ดข้าจ้ารอเนี่ยมีเนี่ยตัววิ temperature ตัวเรียกขามาเลย ไอ้ลูกตัวมันจะตุ้ยเด็ดตุ้ยเราเลยตัวที่ได้พิจารณาผมเนาะตัวตู้จีพิจารณาตัวพิจารณาไอ้ตู้จีเนี่ยเขาเลยเต็มที่พิจารณาไหม
Hello, do I mean two wheel chiller? General, my sister on the city, Yakwade. General, they might be a blubber to get to dead and draw a wing cantare. General Agatha, they would a swallow yard. Papa, me, little general, swallow me, a fool, no, no. Baba, general, solar system, I demand lay shittily. General, demand Mercury shitter, demand general Venus shitter, that general Gabar shitter, now Jupiter shitter, that general Gabar. Aku agak tahu tuan ini so ni jodoh dia. Nenek wira beka jodoh dia tuan lu ya. Di beku bela lah. Jono di beku tuan ye u ya. Cepat tuan mereka le. Apa mungkin tuan? Biar tuan mereka le susu. Kalau temperature di negeri ya 6000 degree centigrade silo. Di negau jono tuan lu meyau. Kalau kebal le jono tuan lu meyau. Kalau kebal le tuan itu nasi tuan ni adu adu ber. Oh, di mana dia wengkan tari. เออจังหวะเส้นทางเลยเออดีดันสโลชิเย่จังหวะนี้เนี่ยมีจีกันทำไมเราไปชิเดอันนี้เอเลมาโฮโฮดับเราเอเยปิโอนี่เนี่ยตันยีไอเนี่ยชิบเราอันนี้มาตันนี่อะตรงนี้ตันเสียอันนี้เอเยเรามาดูชาวกิโลตัวนี้นะตันตรงนี้เลยเอ็มบีเนี่ยเช่นเนี่ยเออตัวนี้เราดีกว่ามาชิเดดีมีตัวเดียวจังหวะคอนติเนนต์เพลทก็แล้วคอนติเนนต์เพลทละอาเซียเพลทแอฟริกาเพลทเอเรียเล ไอ้เรื่องอะไรไอ้ที่ช่วยดีว่ามาเดี๋ยวเราชอบชอบชอบตัวพี่เราได้เลยเด็กกำลังเงยเงยเท่าไหร่ไอ้ยังว่าที่แอฟริกาเราบอกว่าสัตว์ใหญ่ๆจะเสร็จเองไอ้ยังเนี่ยช่วยดีอันนี้เราเด็กเขาจะเนี่ยอยู่ตัวกว่าตัวอันลูกพี่กงจะเออกระบะมีมูจิเลมส์อากงโน่แอฟริกาเราอเมริกาเราจันโน่อินเดียพี่เราตัวมีเสร็จแล้วเช่นตัวโอเนลูกเป็นจันโน่ปัสเซนลูกเป็นใครตัวเราเสร็จตัวละ เออที่มาเป็นยังไงเนี่ยพี่อันนี้นะก็เลมาก็ช่วยดีเป็นสิ่งเดียวกันจ้ารอที่บอกมาสิ่งเดียวกันที่นั่นทั้งประเทศเลยที่อาเซียนไทยจีโรแอฟริกาไทยโรเอริฮาริยาชาวบิโรมีอันนี้ตัวพี่บิโรอาเทมาเลยชาวตรงนี้ตันตรงนี้อะไรเอริเอเยริมีอันนี้ได้เนี่ยโอ้เงียบอินเลยอะไรก็เจ้าแต่ก็ได้เงียบเราแต่ก็เงียบเอริมาชาวตรงนี้อะพี่ว่าอะไรเงียบได้อยู่ให้ลาเลยไหมแต่ที่มาเป็นยังไงเนี่ยตัวตาบิโรชินจีนั่นเจ้าที่มาพี่อะไรฮะปวดตาบ้าจ
lo a po ma so yin be ni a ni tu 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 twa twa ngaye pya di lo shi da a khu chan lo bodha sa bi chan ga ni ma twei de a tai da ne chan lo shao pi lo lou chi me so lo shin be lo ma tabawa cha de a tai da o ma ya nai so chan lo pyo chin na ga a di ma ngaye pi ha teiba pinya shin ni pyo mon ya tru wa ra ngaye ko lat ma khan bu lat khan ga sa ro pyu la bi to wa rin tru wa အတီတော့မပြုတ်ကြသေးဘူးအဲ့ဒါကိုလည်းကျွန်တော်ကဓမ္မမိတ်ဆွေတို့တက်တည်ပြအောင်မှာတော့ကြလို့ရှိရင်လေအဲ့တော့ကျွန်တော်တို့ဒီနေ့ဆက်ရမှာကအဲ့တော့ဗုဒ္ဓရဲ့စัจ java လာအကြောင်းကိုဒီဘုံအကြောင်းမှာကျွန်တော်ကဒါလေးတော့ဒီလိုရှိပါတယ်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ဒီဟာတွေကိုလေ့လာတဲ့အခါမှာကျွန်တော်တို့က open minded ကလေးရှိဖို့ကျွန်တော်ပြောချင်တာလေသိပ္ပံပညာရှင်တွေကကဘာကြီးပြက်တာကိုလည်းပဲတက်တည်ဓာတ်ပုံရိုက်ပြီးတော့ပြထားတာဆက်ကြပါလားဒီမင်းနဲ့ပြက်တာဒီဖျားပြောတာနဲ့တထထက်တထထက်လဲဆိုတော့တိတ်ကိုအာဟုဘကောင်းတယ်တိတ်ကိုအာဟုဘကောင်းတယ်ဆိုသိပ္ပံပညာရှင်တို့ချီးကျူးတာမဟုတ်ဘူးမြတ်စွာဘုရားဟုတ်ပို့ပြီးတော့ချီးကျူးဖို့ကောင်းတာဒါကိုကျွန်တော်ကပြောချင်တာမြတ်စွာဘုရားအစားထဲမှာပြောတယ်မင်းနဲ့ပြက်မယ်ရေနဲ့ပြက်မယ်သိပ္ပံပညာရှင်တွေကတော့တို့ကဖျားပြောတဲ့စကားကိုလည်းတို့ကမကြားဘူးတော့တို့မြင်တာတွေနဲ့ဓာတ်ပုံရိုက်ပြီးတော့တို့ကိရိယာတွေနဲ့အစွန်းထက်ပြီးတော့ကျွန်တော်တို့ပြတယ်ကျွန်တော်ဖျားဟောတာတွေနဲ့တွားသွားပြီးတော့အန်ကြထက်နေတော့ကျွန်တော်ကမြတ်စွာဘုရားကိုပို့ပြီးပို့ပြီးပို့ပြီးကြည်ညိုရတာပေါ့ကျွန်တော်ဒါကိုကျွန်တော်ပြောတာလေအဲ့တော့ကျွန်တော်ပြီးခဲ့တဲ့ဘက်ကဒီကဘာကြီးပြက်မယ်ဆိုတာသိပ္ပံပညာရှင်တွေမြတ်စွာဘုရားပြီးတဲ့စာပေချမ်းခန်းအတိုင်းပဲဘယ်တော့ပြက်မယ်ဘလို့ပြက်မယ်ပြက်ပုံပြင်းနေတယ်အကြောင်းရှိတယ်ကဘာကြီးပြက်မယ်လို့ဟိုစကားကိုတို့ကဒီတိုင်းပြောတာမဟုတ်ဘူးပြက်ရမယ်အကြောင်းကရှိတယ်တဲ့ဘာဖြစ်လို့ဆိုတော့ကျွန်တော်ရဲ့အနီးအနားမှာရှိနေတဲ့ကျွန်တော်တို့နဲ့တူတဲ့ဆက်ကြဝလားအန်ဒရိုမီဒါဆိုတာရှိတယ်အဲ့မှာကျွန်တော်ကဆက်ကြဝလားအဲ့ဒီကခုကတော့သွားရလမ်းကြောင်းကထိတ်တိုက်ဖြစ်နေတယ်တဲ့တစ်ဆက်ကောင်မိုင်း80နဲ့တခုနဲ့တခုကနီးနေနီးနီးလာတဲ့အခါကျတော့နောက်နှစ်ပေါင်း 9.8 billion year လောက်ကြာအဲ့ဒီကခုကသွားတိုက်ပြီးတော့ဒီလိုပုံစံမျိုးနဲ့ပျက်စီးသွားမှာတဲ့အဲ့လိုလေအဲ့တော့တို့ကကျွန်တော်ဆက်ကြပါလားကြီးဟာတဲ့အမြဲမရှိပါဘူးတဲ့သိမှန်ပညာရှင်เนี่ยအဲ့တော့ဘာခွာလဲဆိုတော့သိမှန်ပညာရှင်เนี่ยအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတရားကိုနားမလည်တော့လည်းပဲတာမနိုလော်ဂျီမတုံ့တတ်တော့လည်းပဲသူတို့ပြောတဲ့အနှစ်သာရကြီးဗုဒ္ဓပြောတယ်ဘယ်ရမှာမတည်မြဲဘူးဆိုတဲ့သွားထူတယ်ဒါကိုကျွန်တော်ပြောပြချင်လို့လေ
그래서 이제 저는 봉장이 세. 담아메시로 이제 빼와래 태대마. 디 차클리아. 에디마 레베 저는 와. 바다 데이베 떡과라 디네. 디 봉니마. 나디 베마리 블루니자레 스와리오 저는 와. 수인이 도와래 가자인 저는 와. 에라리 에메단 세우인자세 가운데리. 에러 다리리고 마사긴. 저는 와. 호드바가 삐도와라가. 235年ကျွန်တော်236ကိုစတော့အပေဘုံကနေစဒါမှမဟုတ်အပေဘုံကစလဲဆိုတော့မြတ်စွာဘုရားတရားဟောတဲ့အခါကိုလူတွေမှာတန်ဝေကားကြအောင်မြတ်စွာဘုရားအမြဲအစိုးရနေစတယ်ဒါမှကျွန်တော်တို့ကလူဆိုးဆိုတော့လူဆိုးကိုလူဆိုးစကားနဲ့ပြန်ပြောမှနားလေတာလားလူမိုက်တွေကိုလူမိုက်စကားနဲ့ပြောတော့မှအဲ့ဒါမှကိုကကျွန်တော်နားလေတော့မြတ်စွာဘုရား ဒီလူဆိုးတွေကိုကြောက်သွားအောင်ငရဲပြည်ကနေစပြီးတော့တရားဟောတယ်ကျွန်တော်တို့စိတ်တွေလေ့လာတဲ့အခါမှာမကောင်းတဲ့စိတ်တွေကနေစပြီးတော့တင်းတာဘာလို့ကျွန်တော်တို့ကမကောင်းတဲ့အကောင်တွေလေမကောင်းတော့ကျွန်တော်တို့ကလောဘဒေါသမောဟပြည့်နေတော့အဲနင်းတို့မှဒါတွေရှိတယ်ဆိုတော့အရင်ပြောတော့မှာသဘောပေါက်တာကျွန်တော်တို့ကလောဘဒေါသတွေရှိပြီးတော့နတ်ပြည်အကြောင်းဗြဟ္မာပုံတွေရဲ့စိတ်တွေသွားပြီးတော့ပြောရင်သဘောမပေါက်
တဲ့နီးကကျွန်တော်ကဝေါ်ဟာရတွေကိုအရင်နားလည်အောင်ကျွန်တော်လုပ်မယ်ဆိုတော့ဒီနေ့ကျွန်တော်ကငရဲပြည်ကြောင်းကိုပြောရတော့အဲလူတွေကပြောကြတယ်ဗုဒ္ဓဘာသာကတဲ့ငရဲနဲ့6နတ်ပြည်နဲ့မြောက်ပြီးတော့ပြောတဲ့ဘာသာလို့ဆိုတဲ့လူတွေရှိသေးတယ်ဟုတ်တော့လဲဟုတ်တယ်ဟုတ်တော့လဲဟုတ်တယ်ဒါကိုကျွန်တော်ကအဲ့ဒီပြောတဲ့လူကအပြစ်မပြောဘူးဘာဖြစ်လဲဆိုတော့ကျွန်တော်လက်တွေကျွန်တော်ထောက်ပြမယ်အဲ့ဒါလေဟိုပြောရင်တော့လည်းပဲကျွန်တော်တို့ကအပြစ်တော့ဖြစ်မှာပေါ့ဥပမာအဖြစ်ကျွန်တော်တို့ကအလှူဒန်းလုပ်တယ်ကုသိုလ်ကောင်းမှုလုပ်တယ်ဆိုပါတော့လုပ်ရင်ကျွန်တော်တို့ကိုပြန်ပြီးတော့ကဓမ္မကတိကတွေကတရားဟောတယ်တရားဟောတဲ့အခါကျတော့ဘောဝေဘာနဲ့လူတဲ့ဝေဘာနဲ့ဗုဒ္ဓဘာသာဟာအချောက်တရားနဲ့အမြောက်တရားတဲ့အဲ့ဒါလေးကိုကျွန်တော်ပြန်ပြီးတော့ဟိုဖြည့်ရှင်းပြရင်းနဲ့လေဘာကြောင့်ဒီလူတွေဝေဖန်နေဆိုတာဟုတ်တင်တလို့ဟုတ်တယ်ဆိုတော့ပြောပြမယ်မြတ်စွာဘုရားလက်ထက်မှာမြတ်စွာဘုရားတရားဟောလို့ရှင်အဲ့ဒီဤတိုင်းဟောတယ်ဒါနကထာဆိုတော့မြတ်စွာဘုရားပြောတယ်ပြီးရင်သီလကထာဆိုတော့ပြောတယ်တက်ကကထာဆိုတော့ပြောတယ်မက်ကကထာဆိုတော့ပြောတယ်ကထာဆိုတာကလေပြောဟောတာတရားကိုကျွန်တော်တက်ကတူတွေမှာကတိကာဆိုတာတပည့်တွေကိုစာသင်တဲ့ပုဂ္ဂိုလ်ကထာတရားကတိကာဆိုဖြစ်တယ်ထားတော့ကထာဆိုတော့ဟောပြောတာကိုကျွန်တော်သိသွားပြီအဲ့တော့ပါဠိတွေတွေ့လို့ကျွန်တော်ဟာဒါတွေတော့ငါမှတ်ရမှာပဲမှတ်ရမလို့မှကျွန်တော်ကအမှတ်တမဲ့နေခဲ့လို့ဒီကတိကာရဲ့အဓိပ္ပာယ်ကနားလည်လို့ရှိရင်ဒီဟာလိုလိုနားလည်ပြီးသားဒါနကထာကိုပြောရတယ်ဘာဖြစ်လို့ဒါနကထာကိုမြတ်စွာဘုရားပြောလဲဆိုတော့အလှူဒန်းပေးတဲ့ပုဂ္ဂိုလ်တွေစိတ်ကလေးကိုငြိမ်သွားအောင်လို့ဒါနကထာကိုပြောတယ်ဒါနရဲ့အကျိုးကျေးဇူးတွေဒါနလှူလို့ရှိရင်ဘာတွေဘာတွေပြီးလို့ရှိရင်ဒါနနဲ့မလုံတဲ့အခါသီလကိုမြတ်စွာဘုရားဆက်ပြီးတော့ပြောရတယ်ဒါနတွေလှူယုံနဲ့မပြီးသေးဘူးအကျင့်သီလလေးကပြည့်စုံတဲ့အခါကျမှကိုတူတဲ့ကိုလုပ်တဲ့ကုသိုလ်ဟာအကျိုးရှိတယ်ဆိုတော့ဒါနကထာသီလကထာပြောတယ်ပြောပြီးလို့ရှိရင်ယံခါယံခါအမြဲတမ်းတော့မပြောဘူးတက္ကကထာဆိုတာပြောတာနတ်ပြည်ကိုရောက်သွားနိုင်တဲ့မြမပြည်ကိုရောက်နေဒါဒီဒါဒီလို့ရင်ဒီအကျိုးတွေရတယ်ဆိုတော့အကျိုးကထာကိုပြောတယ်တခါတခါကြာရင်မြတ်စွာဘုရားအဲ့ဒါမပြောဘဲနဲ့ဒါနကထာသီလကထာကိုတော့ပြောပြီးရင်မြတ်စွာဘုရားမေဃကထာကိုပြောရတယ်မေဃကထာကိုပြောတော့မှတရားဟောတာပြည့်စုံတယ်လို့ခေါ်တယ်အလှူဒန်းလုပ်လို့ရှင်ကျွန်တော်တို့ကဒါနကိုလှုပ်လိုက်ပြီးငါးပါးသီလယူတယ်ဓမ္မကတိကတွေကဒါနကတာသီလကတာပြောပြီးပြီးသွားရောအိမ်ပြန်သွားကြလှူတဲ့ပုံပေါ်တွေကလည်းငါတော့ဒီနေ့တော့ဓာတိလှူလိုက်ပြီအဲ့ဒါငါတို့မှဒီနေ့မွေးနေ့စွန်းအတာအတာတွေတမိတွေတစ်နှစ်ပြည့်တဲ့စွန်းအစားချေပြီးလာပြီးတော့ပြီးတဲ့အခါကျတော့သီလကတာမှာတင်ကျွန်တော်တို့ကရက်သွားတယ်ကျွန်တော်သိရမှာကကုသိုလ်အပြည့်လိုချင်လို့ရှိရင်မိမိလုပ်တဲ့ကုသိုလ်ဟာဒီနေ့လုပ်တဲ့ကုသိုလ်ဒီဒါနကထာသီလကထာနဲ့ပဲရပ်ထားတယ်ဆိုရင်ကုသိုလ်ကအပြည့်မရဘူးမဟာဝိပ္ပယအကျိုးမရဘူးဟုတ်သ
ဒီနေ့အကျိုးကပြောပြချင်တာကဒါနကထာတိလကထာပြီးွားလို့ဓမ္မကတိကဒီနေရာမှာရပ်ထားပြီမယ်လို့ကိုကအတိတရားရှိလို့ရှိရင်ကိုယ့်ရဲ့ရောင်းကွာမေဃကထာကိုကကိုလောက်ယူရတယ်အလူတန်းလောက်ပြီးပြီဆိုလို့ရှိရင်ငါဘာတိလာယူရတယ်လေယူပြီးအဲ့ဒီနေ့မှာမိမိငါတော့ဒီနေ့သူတော်ကောင်းတွေလောက်ခဲ့တဲ့အကျင့်တစ်ခုတော့လောက်ခဲ့ပြီအဲ့တော့ငါလောက်ခဲ့တဲ့ကုသိုလ်ကောင်းဖို့အပြည့်အဝဖြစ်အောင်ဆိုပ
kaumu apo di apie eso pietwa. Taime lo dini damakati ga di ga. Tenro baku do kaumu lolo amiado apie dana kata tila kata nede. Yaya tuare akaja do te peka bada di ga bawi bale meno boda bada ha. Achao diane amiao diabe piobe bada lo pietwa. Tegeran tia hore apie eso tia ho kaune damakati ga di. Always a mere mega katao tea. Mega katam a tea, Gitia horagam, a piezo mulo, you say. Ero quatuabra, ha, denaro, daddy balum, horror, quabira, maway bane, qua satin ledex, aqua tidoavix, cajato, the marketica, dinama jato, melo, good down, we are a young mega katao pian piezo. That's only a young, dinner as we load the swain, quago pian tea tea. เตียมทางเนี่ยနှလုံးသွင်းလိုက်ငါတို့ဒီနေ့ဓာတ်လေးလုတ်ခဲ့ပြီကုသိုလ်ကောင်းမှုတွေသူတော်ကောင်းတွေလုတ်ခဲ့တဲ့အကျင့်တရားကိုငါလိုက်လာလိုက်နာလုတ်ပြီးပြီအဲ့တော့ငါရဲ့ကုသိုလ်ကောင်းမှုတွေပြည့်စုံသွားအောင်တော့ဒီနေ့ငါငါမင်းနဲ့ဆယ်မိနစ်ကလေးတရားလေးမှတ်လိုက်မယ်ဆိုရင်ဗဘူးဆရာတရားဟာဗဘူးကိုထုတ်ပြီးလို့ရှိရင်ဒီတိုင်းမပြီးဘူးအချောတတ်ရတယ်ရေဘက်ကလေးစားရေဘော်လေးထို
ဒီနေ့ကျွန်တော်တို့ဆာသင်လိုက်ပြီဆိုတော့တည်သွားပြီ ဘူမိဆိုတာကဇအမျိုးမျိုးရှိသောတတ္တဝါတွေရောရှက်နေတဲ့နေရာကိုဘုံလို့ခေါ်တာဟုတ်အရင်တော့ကျွန်တော်ကပြောချင်တာဒါဖြင့်ရှာသန်းတို့ဟိုတပတ်တော်အရင်တော့ကျွန်တော်တို့ဘာလို့ထားလဲမပြောအချိန်ခါမကြရင်ပြောလို့မကောင်းဘူးပြောရင်လည်းနားဝင်မှာမဟုတ်ဘူးအဲ့တော့အချိန်ခါကြတဲ့အခါကျွန်တော်ကဒီမှာပြောပြီတရားဟောတယ်ဆိုတာဘယ်လိုဟာမျိုးခင်ဗျာဂျေဇုပဲဟုတ်ကဲ့ဘယ်လိုဟာမျိုးဟာပြည့်ပြ
ဒီစိတ်တစ်ခုကိုဇာတိဗေဒနိယခွဲပြပါဆိုရင်အဲ့ဒီစိတ်တစ်ခုကိုအဲ့ဒီစိတ်ဒီမှာကုသိုလ်တွေရှိသလားအကုသိုလ်တွေရှိသလားဝိပ္ပတ္တိဘာလဲကိရိယာဆိုတာဇာတိဗေဒဆိုဇက်ဆိုတာအဲ့ဒါကိုပြောတာအဲ့တော့ကျွန်တော်တို့နေထိုင်တဲ့နေရာကြီးမှာဇာအမျိုးမျိုးရှိတယ်ဆိုတော့ကုသိုလ်ကောင်းမှုလုပ်တဲ့ပုဂ္ဂိုလ်တွေရှိသလိုအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ဒါကိုပြောတာပေါ့အဲ့ဇာအမျိုးမျိုးဆိုတာအဲ့ဒီဟာတွေနေထိုင်တဲ့နေရာကိုဘုံလို့ခေါ်တယ်တဲ့အဲ့တော့အပေဘုံဆိုတာကိုကျွန်တော်ကစပြီးလေ့လာလေ့လာတဲ့အခါကျတော့သူက definition ကအပေဘုံလို့ကျွန်တော်ကရေးတဲ့အခါမှာကျွန်တော်ကဒီလိုရေးတယ်ရေးချဓမောက်ချခေါ်တာပေါ့နော်ဒါလေးမောက်ချစကလုံးနဲ့ရေးလို့ရှိရင်ကျွန်တော်ကကာကြီးရေးလို့ကာကြီးကိုဒါဆိုရင်ဒါဝိုက်ချဝိုက်ပြီးတော့ချလိုက်တယ်နောက်တစ်ခါကာကြီးကိုဒီလိုရေးရင်ဒါမောက်ချအပေါ်လေးကိုမောက်တက်ပြီးတော့မှအောက်ကိုရေးချလို့ဒါမောက်ချအဲ့တော့အပေပုံရေးလို့ရှိရင်ပါစောက်ရဲ့အပေါ်မှာမောက်ချအမြဲပါရတယ်ဘာကြောင့်လဲဆိုတော့ဒီအပေဆိုတာကဗမာစကားကျွန်တော်တို့ပါဠိနဲ့ပြောလိုက်မယ်ဆိုတော့အပနဲ့အရာနဲ့နှစ်ခုပေါင်းထားအဲ့တော့ဒီကအစကလုံးလေးရှိတယ်ဒီမှာလေ A လေဒီကအပဆိုတာလည်းပဲကြာ A နဲ့ B ဆိုအပပေါ့အဲ့တော့ဒီ A နဲ့ဒီ A နဲ့လာပေါင်းတဲ့အခါကျတော့ကျွန်တော်ကစကလုံးလေးကရှည်လာတယ်လို့ကျွန်တော်ပြောနေကြဆိုတော့ဒါလေးကအပဆိုတာဖြစ်တယ်အပအဲ့တော့ဒီအားလေးကိုဖြောက်ပလိုက်ပြီးတော့အပရာဆိုတာအဲ့လိုဖြစ်သွားတယ်ဟုတ်ပြီဒါကျွန်တော်ကဒီလောက်ပဲတည်ဒါပါဠိရဲ့စာပေအသွားလာကျွန်တော်တို့ကလည်းပါဠိစာပေလေ့လာနေတာမဟုတ်တော့ဒီလောက်ကလေးသဘောပေါက်သွားရင် OK ပြီအဲ့တော့ဗာလဲဆိုတော့အပဆိုတာမရှိတာလေကင်းရှင်းတယ်တဲ့အယဆိုတာကုသိုလ်ကောင်းမှုအတိတ်ပဲနှစ်မျိုးရှိတယ်အယရဲ့အတိတ်ပဲကုသိုလ်ကောင်းမှုလည်းရှိတယ်ချမ်းသာဒုက္ခလည်းဒါကိုအယလို့ခေါ်တယ်ဒီနေရာမှာအပယ်လေးပုံဆိုတော့ဘုံလေးပုံမကောင်းတဲ့ဘုံလေးကိုခြုံပြီးပြောရကြအောင်ကျွန်တော်ကုသိုလ်ကောင်းမှုပဲအရင်ယူလိုက်တယ်အဲ့တော့ကုသိုလ်ကောင်းမှုမလုံနိုင်တဲ့မရှိတဲ့နေရာကိုအပယ်ဘုံလို့ခေါ်တာအပယ်ဘုံဆိုတော့အဲ့ရရင်အပယ်ကိုရေးလို့ရှိရင်အများမ်းပါးဆောက်ရေးချမောက်ချလေးပါမယ်အဲ့တော့ကျွန်တော်ကအပယ်ဘုံဆိုတာဟာကုသိုလ်ကောင်းမှုတွေကျင်းနေတဲ့နေရာဌာနကိုအပယ်ဘုံလို့ခေါ်တော့ကျွန်တော်တို့ကယူဆနေတာအပယ်ဘုံဆိုတာကစိတ်ထဲမှာအပယ်ဘုံလို့ပြောလိုက်ရင်ကျွန်တော်ကဟာမြေကြီးအောက်မှာရှိတဲ့ဘုံတွေပဲလို့ပြောတယ်လေဟောဒီနေ့ကျွန်တော်ကကားမောင်းနိုင်တယ်မိမအပယ်ဘုံရောက်ဘူးလားဆိုတော့ရောက်ဘူးအောင်တည်းမဟုတ်တာရှောက်ပြောတာအာ तू ကကိုယ်တော့ဟောက်ထက်လိုက်တည်းဟဲ့မိမငါတို့ကအပယ်ဘုံမှာနေတာလေတရိษံကအပယ်ဘုံလေးသားဆိုကိုယ်နဲ့ရောနေတာအခုကိုတို့ကိုယ့်ကိုအပယ်ဘုံရောက်နေမှာမသိကြဘူးနော်ကျွန်တော်တို့ကအမလေးအဲ့ဒါတော့ဆိုးတာအဲ့ဒါဆိုးလူဆိုးလို့ပြောရတယ်မပြောနဲ့အပယ်ဘုံမှာနေနေတာကိုယ့်ကိုအပယ်ဘုံနေမှန်းကိုမသိဘူးတရေတွေနဲ့ကျွန်တော်ကရောနေတာအင်ဂျိုအင်ဂျာဒီမှာတရေတွေနေတော့ကိုကလည်းဒီမှာနေသူနဲ့ကိုနဲ့ရောနေတာတရိษံကိုယ့်မှာကြောင်လေးတွေငွေတာကိုနေတွေငွေတာအဲ့ဒါကိုနဲ့တရိษံဘုံနဲ့ရောနေတာကျွန်တော်တို့ကမရောတာငရဲဘုံလေးတစ်ခုပဲရှိတာအဲ့တော့မိမကိုပြောတယ်ဟဲ့ငါတို့ကအပေဘုံမှာရောက်နေတာကိုကိုရောက်မှမသိဘူးလားဆိုတော့အင်းဟုတ်သားပဲတဲ့အဲ့တော့ကျွန်တော်ကအပေဘုံကိုရောက်နေတာအပေဘုံမှာနေနေတာအပေဘုံကိုကျွန်တော်ကပြောလိုက်ရင်ငါတို့နဲ့မဆိုင်ဘူးအပေဘုံဆိုတာကိုမြေကြီးအောက်ကအပေဘုံသားမဟုတ်ဘူးနော်တခြားကြည့်ကြည့်ကိုကအပေဘုံမှာကိုလက်ရှိနေနေတာကိုကိုမသိဘူးဟုတ်ပြီအပေဘုံအဲ့တော့အဲ့ဒီအပေဘုံရဲ့အလေးပဲသိပါပြီဆိုတော့ငရဲကနေစပြီငရဲပါဠိကစလာတာနိယယာဆိုတာလေနိဆိုတာမရှိအရာဆိုတာချမ်းသာဒုက္ခဒီမှာခုနဒီအရာကကုသိုလ်ကောင်းဆိုတာအပေပုံလေးပုံခြုံပြီးပြောလို့ဆိုတော့ကုသိုလ်ကောင်းမှုယူပြီးတော့ဒီနေရာမှာကျတော့ချမ်းသာဒုက္ခကိုယူတယ်ငရဲပြီးရောက်လို့ရှိရင်ဘာချမ်းသာမှမရှိဘူးတဲ့ဒါကြောင့်သူကငရဲလို့နိယရဲနိယအဲဒါကြောင့်ငရဲဆိုတာချမ်းသာဒုက္ခမရှိတဲ့နေရာမလို့ကျွန်တော်တို့ကငရဲလို့ခေါ်တာတဲ့ဒီမြေပြင်အောက်ကနေယူဇနာ15,000အကွာအဝေးကနေစပြီးတော့တခတ်တစ်ထပ်ကိုတစ်ထပ်ကိုငရဲကြီးက၈ထပ်ရှိတော့တစ်ထပ်ကိုတစ်ထပ်ကိုယူဇနာ15,000နဲ့သွားလဲလို့ရှိရင်၈နဲ့မြောက်လဲတော့ယူဇနာ3,200ခုနသူတို့ပြောတဲ့ပန်သူပထဝီရောက်ကိုရောက်သွားတာပေါ့ဒါကိုလေကျွန်တော်တို့ပြောတယ်ဒါပေမဲ့လို့သူတို့ပြောပုံအရဆိုလို့ရှိရင်ဒီကနေငရဲကြီး၈ထပ်ဆိုတော့ဒါကပ္ပရဲ့အလေရောက်သွားပြီနောက်ထပ်ဒီဘက်ကိုကျွန်တော်ကတိလာပထဝီကိုအဲ့ဒါကျွန်တော်ဟိုတနည်းပေါ့တသိန်း2,000ထပ်ပြီးတော့ယူမယ်ဆိုလို့ရှိရင်ဒီဘက်ရောက်တော့ကဘာကြီးရဲ့အထူကသူတို့ပြောတဲ့ယူဇနာ2,400မကတော့ဘူးဖြစ်သွားတယ်ထားလိုက်တော့ဒါဒီကျွန်တော်ကခံပြီးတော့မငင်းတော့ငရဲကြီး၈ထပ်ရှိတယ်တဲ့အဲ့ဒီငရဲကြီး၈ထပ်ကနာမည်တွေကကျွန်တော်ကချက်မယ်ဆိုရင်လင်္ကာလေးနဲ့ချက်တာတော့ကောင်းတာပေါ့သင်္ဇိုကာလသင်္ကတဒွိယယောယုဝါဒွိယဆိုတဲ့နှစ်ခု
ယောရုဝငရဲကနှစ်ခုတာပနာတွိတာပနာငရဲရနှစ်ခုအဝေစီတရှိငရဲရွာဆိုရတဲ့ဘောကသင်းဆိုးငရဲကာလတုံငရဲသင်္ကာတငရဲဒွိယယောရုဝါဆိုယောရုဝါနှစ်ခုယောရုဝါတစ်ခုနောမဟာယောရုဝါတစ်ခုတာပနာတွိဆိုလို့ရှင်လေတာပနာငရဲကတစ်ခုနောက်ကမဟာတာပနာတို့ရဲ့အကြီးတဲ့ဟာရှိတယ်နောက်ကအဝေစီဆိုငရဲပြီးရှိခုရှိတယ်တဲ့အဲ့တော့စာထဲမှာနောက်ကလာသေးတယ်အထတိုင်းမှာ ပင်ပြလက်တန်ကျိန်ပိုက်ရန်ငါးတာဥဒ္ဒတာဥဒ္ဒရာဆိုတော့ပိုလွန်နေဆိုတော့ဒီညလေးမှာငရဲကြီးရှိတာပြင်နောက်ထပ်ပိုလွန်ဟာနေရှိသေးတယ်ဆိုတဲ့ဘောကဗုဒ္ဓဘာသာကြီးပြောပုံအရဆိုလို့ရှိရင်ဒီညမှာဆိုပါတော့ကဘာကြီးရှိတယ်ကျွန်တော်ဆက်ကြဆိုတော့ငရဲပုံတစ်ပုံငရဲပုံတစ်ပုံမှာဒါလေးကိုပဲတစ်ပုံနဲ့ပဲဖော်မှာပေါ့ဒါလေးပဲ၄တန်ရှိအဲ့ဒီ၄ပဲ၄တန်ဒါငရဲကြီး
အဲ့တော့ပင်ပြာလက်တံချိန်ဖတ်ရင်ဆိုတာငရဲငယ်တွေကခြံထားတယ်အဲ့ဒီမှာဆိုရင်အရှိမလည်းရှိတယ်အနောက်မှာမြောက်မှာဒါတစ်ထပ်နောက်တစ်ထပ်အမလေးငရဲပြာလွတ်ဖို့ကမလွယ်ဘူးအဲ့ဒီရောက်သွားရင် sorry ပဲထပ်ပေါက်ကိုမှမရှိတော့အဲ့ဒါလို့အဲ့တော့ဒီမှာကပင်ပြာလက်စံအဲ့တော့ပင်ပုံငရဲပြာဘူးငရဲလက်ပံတော့ငရဲအမလေးငရဲတွေကအဲ့ဒါကတော့ဆောင်းမွေးကတော့မမေးဘူးစိတ်မချဆိုတော့ဆောင်းဖြည့်တဲ့လူတွေလည်းဝင်မဖြစ်ဘူးဒါမျိုးလို့ကျွန်တော်ကသိထားရမယ်။ဘာဖြစ်လို့သိထားရမလဲဆိုတော့ကျွန်တော်တို့ကအဲ့ဒီနေရာကနေလာတာ။အဲ့ဒီနေရာကနေလာတယ်လို့ပြောတဲ့အခါကျတော့ယုံကြည်မှယုံမယ်။ကျွန်တော်တို့တုတ်တန်တစ်ခုမှကျွန်တော်ဖတ်ဖူးတယ်ဟိုဟာပေါ့တုတ်တန်ဒေသနာတော့မေ့သွားပြီ။ခုနလမ်းမှာတော့လည်းကျွန်တော်ဇနီးကိုကျွန်တော်ပြောပြလာတယ်။ကျွန်တော်တို့2017မှာလေကျွန်တော်ဗုဒ္ဓဂါရောက်တွားကြသွားတဲ့ခါကျတော့ကေဆုကုတ်တောင်ရောက်တဲ့ခါကျတော့ကျွန်တော်ကေဘယ်နဲ့တက်ရတယ်အမြင်ကြီးကျွန်တော်မတက်ဘူးမတက်တာအကြောင်းရှိတယ်ကေဆုကုတ်တောင်ရဲ့တောင်ချင်းရင်းမှာကျွန်တော်နေခဲ့တယ်ဘာပဲဆိုစာထဲမှာဖတ်ဘူးတယ်ကျွန်တော်တို့တွေကတဲ့ကေဆုကုတ်တောင်ကနေပြီးလာတဲ့ပုံကိုယ်တွေဓမ္မမိတ်ဆွေတို့ကျွန်တော်ဘယ်ရလာစသိကျင်မှာနော်အဲကျွန်တော်ကစေတောပရိယညာပုပ္ပိနိဗ္ဗာန်ညာရလို့ကျွန်တော်ကပြောတာမဟုတ်ဘူးမြတ်စွာဘုရားပြောတဲ့တုတ်တောင်ကိုကျွန်တော်မှီပြီးပြောရမှာကျွန်တော်တို့ကလာတဲ့အခါဂိရိကုတ်တောင်ချင်းရနေကျွန်တော်ဓမ္မမိတ်ဆွေတို့လာကြတာဘာဖြစ်လဲဆိုတော့တနေ့သောအခါမှာမြတ်စွာဘုရားနဲ့ရှင်သာရိပုတ္တရာဂိရိကုတ်တောင်ပေါ်ကနေပြီးတော့ရှင်ပြီးတော့လမ်းလျှောက်ပြီးတော့လာကြတာပေါ့ဘုရားကရောက်ဖို့တဲ့ဒီတော့တိမှာပေါ့ဂိရိကုတ်ရာကြီးအမြင့်ကြီးရောက်တဲ့ခါကျတောင်ချေလက်ရောက်ကောအဲ့ဒီနေ့မှာဂေရှိကုတ်တောင်ရဲ့တောင်ချေမြေပြန့်မှာတီကောင်တွေတီကောင်တွေဟာတိမ်ပေါင်းတန်ပေါင်းများစွာပေါ်နေတာလူလူလူနာတို့ရှုံတာရှင်သာကြီးပေါ်လာကြည့်လို့ဒီနေ့ထူးထူးခြားခြားဒီနေ့တီတွေဟာမြေကြီးပေါ်မှာပေါ်နေတယ်မြတ်စွာဘုရားရှင်ကိုလာပြီးတော့ဖူးသလားသူကစိတ်ကရမအကြံဉာဏ်ဖြစ်တယ်ရှင်သာကြီးပုတ္တရာမြတ်စွာဘုရားတည်တော်မူတဲ့ရှင်သာကြီးပုတ္တရာဘာတွေစိတ်ကူးဖြစ်လဲဆိုတော့ဟုတ်ရှင်သာရိပုတ္တရာလည်းသူစိတ်ကူးဖြစ်တဲ့အတိုင်းပဲဘုန်းတော်ကြီးသောမြတ်စွာဘုရားတဲ့ဒီတီတွေတွေကထူးထူးခြားခြားဒီနေ့မှာဒီကိစ္စကုတ်တောင်ခြင်ရင်မှာပေါ်လာတာဘာအကြောင်းကြောင့်များပေါ်လာပါသလဲတဲ့မြတ်စွာဘုရားကိုမေးလျှောက်တယ်မြတ်စွာဘုရားဘာအကြောင်းနဲ့ပေါ်လဲမပြောတော့ဘူးသာရိပုတ္တရာတဲ့အဲ့ဒီတီတွေတွေကိုတရားချီထားတဲ့ငါဘုရားပြိဋိဘံပြုတ်ပြီးတော့ထားခဲ့တဲ့သာသနာတော်နှစ်တည်းမှာအဲ့ဒီတီတွေဟာအကုန်လုံးဘုရားသာသနာတော်ပွင့်တဲ့နိုင်ငံတွေမှာလူတွေဖြစ်ကြမယ်တဲ့သူတို့ဖြစ်တဲ့ခေတ်ကာလမှာတဲ့ကာမဂုဏ်ပစ္စည်းတွေကလည်းနတ်ပြည်နဲ့အလားတူတကယ့်သို့ထူးခြားများမြောင်တဲ့ကာမဂုဏ်ပစ္စည်းတွေလည်းအများကြီးရှိမယ်ကြည့်လေအခုခေတ်မှာ mobile phone တွေ gadget တွေ laptop တွေဥမလို့ကြည့်လိုချင်တဲ့ပစ္စည်းအကုန်ရတယ်မြတ်စွာဘုရားအကုန်အမှပြောထားခဲ့တာအဲ့တော့အဲ့ဒီတီတွေဟာတဲ့ငါဘုရားပြိနိဗ္ဗာန်ပြုပြီးသာသနာတော်နှင့်ကျန်တဲ့အတွင်းမှာအဲ့ဒီနိုင်ငံတွေမှာလူတွေဖြစ်ကြပြီးတော့တဲ့အနည်းငယ်သောပုံကိုယ်တွေကငါဖုရားရဲ့အကျင့်ကြံတရားတော်တွေကိုလိုက်နာပြီးတော့ကျွတ်တန်းဝင်ကြမယ်တဲ့အများစုကတော့ဂိတ်စုတ်ကုတ်တောင်ပြန်လာမယ်တဲ့ဒါဆိုဘုရားပြောတာကိုကျွန်တော်ကမှတ်မိတော့အဲ့ဒီနေ့မှာဂိတ်စုတ်ကုတ်တောင်ကျွန်တော်ဗုဒ္ဓဂယာတော်တော့ကျွန်တော်မတက်ဘူးတောင်ချီမှာကြည့်ပြီးတော့ငါဘယ်နေရာလာတယ်လဲပေါ့ကိုကြည့်ရတယ်အော်တနေ့ကျရင်ငါဒီကိုပြန်လာရမှာပဲငါအတိတ်တရားလေးရှိမှာဆိုတာအဲပြောချင်တာဓမ္မမိတ်ဆွေတို့ကျွန်တော်တို့က
ที่กองบัวนี่ลาแก่ล่ะเออดีบัวมาอติเตียไม่ရှိလို့กามกုံปิสิริดอกကိုไล่ပြီးတော့ဟာလှုပ်ချင်တာလှုပ်စားချင်တာစားတော့ချင်တာတော့လှုပ်ရင်ကျွန်တော်တို့အဲ့ဒီဂိတ်စကုတ်တောင်ချင်းကိုပြန်ရောက်မယ်ဆိုတော့ကျွန်တော်ပြောချင်လို့အဲ့တော့ကျွန်တော်တို့ကတီဘွားကနေလာတာဟောကြည့်ကျွန်တော်တို့အခုအတိတရားလေးရှိတော့ဘာသာရေးတရားကိုလိုက်စားတယ်စာပေတွေသင်ကြားတယ်ဘာတွေညာတွေလှုပ်တဲ့အခါကျတော့ကံကောင်းလို့ရှိရင်ကျွန်တော်တို့ကจွတ်တန်းဝင်သွားမယ်ကံမကောင်းရင်တော့ sorry ပဲအိန္ဒိယပြည်ကဂိတ်စကုတ်တောင်ကိုပြန်ပြီးတော့အဲ့လိုပဲတီရီနဲ့ပြန်လုံးထွက်ရမှာအဲ့ဒါကိုကျွန်တော်ပြောပြချင်တယ်ချားဖြတ်ပြီးတော့ပြောတယ်ကျွန်တော်ဘယ်ကလာလဲဆိုရင်အဲ့ဒီဂိတ်စကုတ်တောင်ချင်းရဲ့လာတဲ့ပုံကိုအခုဒီမှာပြန်ပြီးတော့ဆုံနေကြတယ်လေအဲ့တော့ပြောချင်တာဒီငရေရှိချက်ကို तू ကဟို definition လေးနဲ့ပြောပြရင်တော့ပဲကောင်းပါတယ်ဘာလို့ဆိုတော့စာထဲမှာပြောတဲ့ဟာတွေတချို့ဟာတွေကမလီဒဲအိုးကြီးတွေထဲမှာငရေသားတွေဟာ plan နဲ့တို့အဲ့ဒါတွေပြောလို့ရှင်တော့လည်းပဲဓမ္မမိတ်ဆွေလည်းယုံကြည်မှယုံမယ်အနှစ်သာရလေးလည်းတိတ်ပြီးတော့ရှိဟာကျွန်တော်တို့အကျိုးမရှိဘူးဒါပေမဲ့နာမည်လေးတွေဘာကြောင့်ဒီလိုခေါ်ရလဲဆိုတော့သိရင်တော်ရော့ပေါ့ဆိုတော့ကျွန်တော်အဲ့ဒါပြောချင်လို့အဓိကတိဖို့ကဘာကြောင့်အပယ်လေးပါးကိုရောက်တယ်လဲဆိုတဲ့အကြောင်းရင်းကိုဒီဘုရား apply ပြီးတယ်မှာအရေးကြီးတယ်အဲ့တော့ကျွန်တော်ဒီမှာလင်္ကာလေးဆက်ပါလောဘပိတ်တာဒေါသငရဲအမြဲတွေ့ဝေဖြစ်လေတိရိစ္ဆာန်တဲ့လောဘရှိပြီဆိုရင်ဒီမှာတေဂာနီးမှာလောဘစိတ်တွေများပြီးတော့လောဘစိတ်လို့ညစ်တယ်သွားရင်တရေဖြစ်တယ်ပိတ်တာဒေါသဖြစ်တဲ့လူကငရဲကြမောဟဖြစ်တဲ့လူကတိရိစ္ဆာန်တဲ့အဲ့ဒါလေးကကျွန်တော်သိထားဒါ applyအရေးကြီးတယ်ဒီကနီးမှာကိုယ်မှာရှိတဲ့စိတ်နေရွှေတွေငွေတွေခါတွေကိုထားခဲ့တဲ့ investment တွေအဲ့ဒါတွေတွားပြီးတော့စိတ်ကလေးကတွားပြီးတော့ညှိလိုက်ပြီဆိုရင်တော့တေချာတာပေါ့တရေဖြစ်ပြီပိတ်တာဖြစ်ပြီအဲဒေါသနဲ့ငရေကြီးဟိုနေတေမယ်ဆိုရင်လူတွေကဒေါသဆိုတာခိတ်ဆိုးရထင်တာဒေါသဆိုတက်ဒေါသရှိတယ်ကြက်ဒေါသရှိတယ်တချို့လူတွေကယောဂဖြစ်လာပြီဆိုရင်လေငါလောကကြီးမှာမနေကျင်တော့ပါဘူးငါတေဝိုင်းရင်ကောင်းမှာပဲငါအိတ်ဆေးတွေပို့တောက်လိုက်ရင်ကောင်းပြီးတော့အဲ့ဒါကလည်းလေမဟုတ်တဲ့အဲမိစ္ဆာတိတိဝင်လာတာမိမိရဲ့အသက်ကိုတိုးတောင်းလှုပ်ချင်တယ်ဒီဘဝကငါတေဝိုင်းရင်ဒီယောဂတွေကတက်တာသွားမယ်လို့ထင်တာအဲ့ဒါဩစေတာတိတိရဲ့အပါဝင်တစ်ခုပဲသူကဒီဘဝကတေဝါလို့ဒီယောဂတွေကရက်သွားမယ်မထင်နဲ့ကံမကုံသေးရင်အဲ့ဒီမှာခံနေရတဲ့ယောဂသည်နောက်ဘဝကိုဆက်ပါသွားသေးတာအဲ့တော့အသက်ရှင်နေတဲ့ကာလအတွင်းမှာကိုကအခုယောဂဝေဒနာတွေဖြစ်လို့ခံစားနေရင်အတိတရားဘာဝင်ရမလဲဆိုရင်ကိုယ့်အသက်ကိုယ်ကိုမြန်မြန်သေဖို့မစင်စားနဲ့ငါအခုကြံနေတဲ့အချိန်ကမှကုသိုလ်တရားနေနဲ့ငါဘယ်လိုအစားထိုးပြီးတော့ဒီအကုသိုလ်တရားကိုနည်းအောင်လုပ်ရမလဲဆိုတဲ့အသိဉာဏ်ဝင်ဖို့အထက်အရေးကြီးတာလူတွေကအခုယူသနေးရှားဟိုမှာဆွစ်ဇာလန်မှာသွားတော့ဆေးထွက်လာအေးဆေးတည်သွားပြီအိပ်ပျော်လို့ဖြစ်သွားရင်ငါတို့ဒီဘဝခံရယောဂတွေကျွတ်မှာအမလီအဲ့ဒါမှားယွင်းတဲ့မိစ္ဆာဒိဋ္ဌိဆိုတော့ပြောပြခြင်းလို့ကျွန်တော်တို့ရဲ့မိတ်ဆွေတွေရှိတယ်ဟိုယောဂလေးဖြစ်လာပြီဆိုရင်လောကကြီးကိုမနေကျင်တော့ပါဘူးတည်ကျင်လာပြီအာဒီခါလေးဒါဆိုရင်ကောင်းသွားမှာပဲဒီကနေ့လွတ်သွားပြီအဲအဲ့ဒါမှသူကဆေးတွေတောက်မယ်ကိုယ့်ကိုသတ်သိမ်းမယ်အဲ့လိုလုပ်မယ်ဆိုလို့ရှိရင်တပူပေါ်နှစ်ပူဆင့်သွားတာကိုကလှုပ်ခဲတဲ့အတိတ်ဘဝအကုသိုလ်ကံတွေကြောင့်ဒီဘဝမှာယောဂါကြီးဖြစ်နေတဲ့ခံစားနေရတဲ့အဲ့ဒီဘဝမှာအတိတ်တရားမှားပြီးတော့ဆေးတွေအလွန်ကျွံတောက်ပြီးတော့တတ်သေးမယ်တနည်းနည်းတော့ကိုကအသေးခံမယ်နောက်တနည်းအသေးခံနည်းကဆရာဝန်တွေကဆေးကုပေးမယ်ခင်ဗျားကကင်ဆာတွေဖြစ်နေတော့ကင်ဆာလည်းလုံးမနေနဲ့တော့ကီမိုကမရတော့ဘူးတည်ကျင်လာပါပြီဆိုအဲ့လိုလဲတမင်သက်သက် intentionallyဆေးကိုအခုမခံမဲနဲ့အသေးခံရတာလက်တာမှားရင်းသောဟိုစာအယူဆအတွေ့ခေါ်ပဲဒါကြောင့်မလို့ကျွန်တော်တို့ကမှန်ကန်တဲ့အတွေ့ခေါ်လေးကိုရှိဖို့အရေးကြီးတာယောဂတစ်ခုဖြစ်လာရင်အဲ့ဒီမကောင်းတဲ့ဟာနဲ့အကောင်းကိုထုတ်တတ်ဖို့အရေးကြီးတယ်ဟာငါယောဂတွေဖြစ်နေပြီနားလိုက်တခြင်းလိုက်တာဘယ်လိုနှလုံးသွင်းရမလဲဆိုတော့ငါမှာ opportunity တစ်ခုရပြီဒုက္ခဝေဒနာကိုငါရှုဖို့အတွက်ငါမှာအခွင့်အရေးရတယ်အရင်တော့ငါ့မှာနာတာကျင်တာတွေမရှိတော့ဒုက္ခဝေဒနာကိုငါရှုဖို့ကမေ့နေတယ်အခုငါ့ကိုသတိပေးတာပဲဟောခါနာနေတယ်နော်ခါနာနေတယ်ဒူးကောင်းနာနေတယ်ဆိုရင်အဲ့ဒီဟာလေးကငါ့အတွက်ကဟာအခွင့်ကောင်းပဲအဲ့ဒီနာနေတာလေးကိုငါဆူးဆိုက်ပြီးတော့ကြည့်မယ်ဆိုရင်အဲ့ဒီမကောင်းတာတွေနဲ့အကောင်းအမြတ်ရသွားတာအဲ့ဒါကိုဖြစ်ရမှာအလိုမမဟုတ်ပဲနဲ့ဟာခါနာတယ်နော်ဒူးတွေနာတယ်နော်ဘာလို့လဲသေတာကောင်းပါတယ်ဆိုပြီးတော့အဲသေဖို့ပဲစိတ်ကူးနေရင်အဲ့ဒီအမှားယွင်းအယူဆတွေနဲ့ထက်ခါထက်ခါအကုသိုလ်တွေဖြစ်သွားတာပေါ့ဒါကျွန်တော်တို့ကယောဂဝေဒနာခံစားပြီဆိုရင်မြင်နဲ့အမြင်နှစ်မျိုးရှိတယ်
nga ba chang di yoga ri nga ma phit ni de le so sin sa pi ga de atei bwa nga ta khu khu dou la ga lo dia ri ye a chu nga khan sa ni ya la ai a chu ri ne taw ba lo wa ma le so ra kuna chan lo lan ma le pyo twa de lo saka li da li o 5 minute lo chan lo pyo pya si pi lo ma chan lo tea break yu cha la po chan lo ga li a ra khu di ngaye chang o phyat pi lo ja phyat po la la li ni po la li ni chan lo swin lwe chin lo လူတွေကယောဂဝင်တာကျွန်တော်တို့အသိမိတ်ဆွေတွေတငယ်ချင်းတွေယောဂဝင်တာဒီခန်းစားနေရတယ်သူတို့ရဲ့အယူအဆတွေကိုကျွန်တော်နည်းနည်းပြောပြချင်လို့ကျွန်တော်တို့မှာရှင်းရှင်းလေးပဲအခုတုံနဲ့ကုတုဆိုတာရှင်းတယ်လေအခုကျွန်တော်ကယောဂမျိုးစုံထားပါတော့ယောဂတွေပါယောဂကြိုက်တဲ့ယောဂတွေပြုတ်ယောဂတွေခန်းစားနေရပြီတခါတည်းမှာ plus ကိုယ်မိမလေးကူဘာကြောင့်ငါကဒီယောဂရီလက်ဖြစ်ရတာလဲငါတယောက်ကိုပဲဖြစ်နေတာပဲအာအဲ့ဒီမှာလေကိုယ့်အကူကဆက်ပစ်တီခေါ်တာပေါ့ကိုယ့်အကူသနာနေတာအမလီငါကြမ်းမာဒီယောဂရီလက်ဖြစ်ရတဲ့သူများတွေဘာမှဖြစ်ပါဘူးဘာကြောင့်မှလဲငါတော့ကြမ်းမာရေးယူဆိုတာငါဖြစ်အဲ့ဒါငါဒီနေပဲပြဿနာတက်ပြီးတော့အကြောင်းရင်းကိုပြန်မှတ်တတ်ဘူးအကြောင်းရင်းရှာလိုက်ရင်ဒီယောဂရီဒီမှာငါကတခုပြီးတခုထခထခ
တူရဲ့ရောင်ပြန်ဟတ်လုံကယောဂါကြီးဖြစ်နေတာအကြောင်းရင်းကိုပြန်ရှားတယ်အဲ့ဒါဘာဆိုတော့သစ္စာ၄ပါးမှာသမှုရိယကိုအဲ့ဒါလဲလာနေတာသမှုရိယသစ္စာဆိုအကြောင်းဩငါယောဂါကြီးဖြစ်တယ်အဲ့တော့ဒီယောဂါကြီးဖြစ်နေတာအများတစ်ခုရသွားပြီသမှုရိယသစ္စာကိုနားလည်သွားပြီအဲ့ဒီသမှုရိယသစ္စာကိုနားမလည်နဲ့ဘာဖြစ်လို့ငါစီမှာယောဂါကြီးလာဖြစ်ရလဲ why me why me ဆိုတော့အဲ့ဒီမှာအတ္တရိယဝင်လာပြီးတော့ပို့ဆိုးတာယောဂတစ်ခုဖြစ်လာပြီ။ဘာလို့ဒါလည်းပြောယောဂမျိုးဓမ္မမစ္စေကျွန်တော်ကဒီနေ့မှဒါကရှောင်ွှဲလို့မရတော့ဘူး။လာကိုလာမှာ။အဲ့တော့ယောဂတွေဖြစ်လာဆိုဒီယောဂတွေငါ့မှာဘာကြောင့်ဖြစ်လာလဲ။ငါလောက်ကျမ်းမာရေးကူးဆိုင်တာငါပဲရှိတယ်။ဩဒါကံကြောင့်ဖြစ်တဲ့ယောဂဖြစ်မယ်။ကံဆိုရင်ကပြီးခဲ့တဲ့ဒီဘဝလောက်လာခဲ့တယ်။မကောင်းတဲ့ကံရဲ့အကျိုးတွေငါခံစားနေရတာပဲဆိုတော့သမှုရိယအကြောင်းလေးကိုပေါ့တိသွားပြီဆိုရင်အဲ့ဒါအမြတ်တစ်ခုဖြစ်သွားပြီ။သမှုရိယသစ္စာကိုနားလည်သွားဒါဖြစ်ရင်ဒီယောဂတွေကိုမကောင်းတဲ့အကုသိုလ်တွေကနည်းအောင်ဘယ်လိုလုပ်မလဲဆိုတော့နောက်တနည်းအဲ့ဒါကအကြောင်းတရားကိုပြန်ရှာတော့ဘာဖြစ်တယ်လဲဆိုရင်အကုသိုလ်ကြောင့်ဖြစ်လာတဲ့ယောဂတွေအတိတ်ကကံကြောင့်ဖြစ်လာတဲ့ယောဂတွေဆိုရင်အဲ့ဒီယောဂကိုဆေးကုတာနှစ်မျိုးရှိတယ်တစ်ခုကတော့လောကီမှာရှိတဲ့ဆေးဝါးတွေနဲ့ခွဲစိတ်တန်းခွဲစိတ်ဆေးဝါးတွေယူအဲ့ဒါကုတာတစ်မျိုးနောက်တနည်းကုတာကြတော့လောကုတ္တရာနဲ့ကုတာရှိတယ်အဲ့ဒါလေတိတ်အရေးကြီးတာအဲ့ဒီလောကုတ္တရာနဲ့ကုတော်လူတွေကနားမလဲကြဘူးမာစီဆရာတော်ဖျားကြီးစာအုပ်တော့ရေးမှုတယ်သူစီမာတဲ့တရားနာထိုင်တဲ့ပုံကိုယ်တွေကတချို့ကဆရာဝန်တွေကလက်လွတ်လိုက်ပြီခင်ဗျားအဆုတ်မှာဆက်လိုက်တဲ့တက်လုံးတောက်လာလို့ခင်ဗျားအဆုတ်မှာကင်ဆာဖြစ်နေပြီတဲ့ဆေးကုမရတော့ဘူးနောက်ထပ်6လသေတော့မယ်အဲ့တော့မှသူကဖျားတရားဖြစ်ပြီးတော့မာစီဆရာမရိတ်တာမှလည်းတရားဝင်တယ်တယောက်ကတော့ဘာလို့ကင်ဆာအာဆိုင်အဲ့ဒီမှာကင်ဆာဟုတ်တာဥမာကြီးမှာကင်ဆာနောက်တယောက်ကတော့ဘာကင်ဆာအဲ့ဒီကင်ဆာသမားတွေတယောက်ကလည်းသွေးတော့ကနေဟိုနှင်းဖြစ်လို့ kidney ကအလုံးမလုံးတော့ဘူးတဲ့အဲ့ဒီပုံကိုယ်တွေမာစီမှာလာပြီးတော့တရားဝင်ကြတယ်တရားဝင်တော့ဆရာတော်ကြီးကတခါရတယ်တရားတွေပြတယ်ပြတယ်ခါကျတော့တရားတွေတက်လာတာဟောအဲ့တော့မှသူကတရားကိုသိချင်တယ်တေကနီးပြီလေ6လနေရတော့မ3လနေဆိုအဲ့တော့မှဆိုတကယ်တရားတွေလည်းအထွက်ခါကျတော့တရားစကားနဲ့ပြီးတော့ညာစင်တွေပါရပြီအိမ်လည်းပြောင်းဆူဆူပြေပြေနဲ့ဟာအင်းသူအင်းသားတွေကနောက်3လဆိုသေတော့မှာအခုတော့ငါယောက်ျားပြန်လာတာဆူဆူပြင်းပြင်းနဲ့ဝါဖြိုးလို့အဲ့ဒါသွားတော့ဓမ္မရဲ့ခါကျအဲ့ဒီလမ်းမှာတွေ့တဲ့အဲ့ဒီ shadow ကြီးကမရှိတော့ဘူး။အဲ့ဆောက်ရေးထားတာကျွန်တော်ဖတ်ထားခဲ့တဲ့အဲ့ဆောက်ကဂျန်နေခဲ့တယ်။အဲ့ဒါဘာလဲဆိုလောကုတ္တရနဲ့ကုသွားတာ။အဲ့ဒါလေးကိုပြောပြချင်လို့ကျွန်တော်တို့ယောဂတွေဖြစ်နေပြီဆိုရင်အကုသူကြောင့်ဖြစ်လာတာနော်။အဲ့ဒီအကုသူကိုပယ်နိုင်တဲ့ဟာတစ်ခုပဲရှိတယ်ကုသူတရားနဲ့လောက်ရတယ်။အကုသူကိုဘာခေါ်လဲဆိုလို့ရှိရင်အကုသိုလ်ဟာပဟာတ္တပတရားလို့ခေါ်တယ်။ပဟာတ္တပဆိုတော့ဖယ်တဲ့တာကျွန်တော်တို့ကိုယ်ခန္ဓာမှာရောက်လာရင်အဲ့ဒီအကုသိုလ်အကမခံနေတဲ့ဖယ်ပစ်ပါတဲ့များများအဲ့ဒါပဟာတ္တပအဲ့ဒါဟာဒီကုသိုလ်ကြတော့ဆိုဘာဟာယကသူ့ရဲ့တတ္တိကပယ်တတ်တဲ့တတ္တိရှိတယ်ပယ်တတ်တာကိုကလွတ်ရှာမလို့မိမိစီမှာဝင်လာတဲ့အကုသိုလ်ရှိလာရင်ကိုယ်ခန္ဓာမှာကိုကကုသိုလ်တွေရောက်အောင်လုပ်ပစ်လိုက်ကုသိုလ်ကနေပြအဲ့ဒီအကုသိုလ်ဖယ်ရှားသွား तू อ่ะသူ့အလုပ်သူလုပ်တာကို့အလုပ်ကကို့ခန္ဓာထဲမှာကုသိုလ်တွေရဖို့ပဲလုပ်ပဲအနာယောဂါတွေဖြီးစည်းလို့များလာပြီဆိုရင်ဘာလုပ်ရမလဲလောကီရ
Sede kura, you. Pane, mama. Ade kamira, seo akuma kaunlo, amdan mare, seo you. You be a palo, I'm the chain of a kua, logo drana, sekuam, era, bruma kuluma, kua kuama. Below kuamle, kudu diari yao, mena loam. Tura dana ita. Basama kone kudu diari, diabavana, atuka. Miamian diabavana, atoe. Eri atu leleke, kue, kanda kuma. Kuduria accumulate pipilara, eri kudu e tatiga. Matana go per dade tatia, tua shibida. Ero e paharaka so de. Di kudu diari kue kanakurama, miamia la rekaza, a loro, a tega, lola get a kudu diari do, per bilata. A yoga in tetabido, the yawa nekama yoga pebbles, a tabi, te bampinya nina shimes, dinina shino yat. Ella job genera. Dima, Mimi, Yoga with Nani Kanzani Yavi solution. Ue Kukandama, Kuduri ya ong. Balo amnesro, Eyam yam ya tangare. Eya tanga kajaro, Eri, Bavana Kuduga, Tik Ache de Kajaro, Mimi, Ateka Lola get Agudu Kanjong, Pinere Yoga Rigu, Eri dia Atu de Kama, Eri dia Atu Yare Bavana Kudur, Eri Akuduru, Neo Lode Kajaro, a chain silo. Kangolo, see Dwarama, a diga gania, nobo, kuma dwaro, tachacha. Yoga pila, we said, Luria. Yoga, guaku, a self pity, she drunk out of Dizimi, Nama Babilo, Dio, Dari Vesinandre, Adidiasi Lujaro, Yoga pila, we surrender Benete, Adukare, Yamia Lupido, Daluzon, Pavian. A general team, like you may, Pinjong Yabo, Sato, and that's a god, Sando. Apply new general, a digi, a few dad, a day. Era lo tengo canal y nada, ¿no?